Hello, then certain no. Then I'm certain Kema, the I pension bit. Pia Shin Namodata Down Jayoso Vido. Chico Buzo, Pumio Man, Ship Kroja Bazo. Namo Tada Bhagavato Arahado Nama Namo Tada Namo Tada Bhagavato Arahato Nama Namo Tada Namo Tada Bhagavato Arahato Nama Namo Tada Tinadu Tinandami Alo, Minglava. In it, not on the service, a lava and Sangaye. Tadabri Nibono. Nega Nudia Sura, Kenida, Minem Miabu, Charlem Jabu, Tile, Mediabu, a John Diane, Tyson Kama, Pola Yamu, a John Diasura Ayon Bono. Kujade Ayo, Kumajade Ayonet, Trichona de Kama, Pola de Yago, Anudiano, Kore, Tanyam the Kajain, Kuma, Doda Mishidlo Tiare, Kuma Loba Mishidlo Tiare Bono. Meshidlo Tian the Loba Doda Duga, Tyson the Kama, Popo Lade. Hobby, the knitting maga, than yours. Than yours. Tis a glone, Ludain, Shindy Body, yeah. Than yours in Suda, Poda, Pip, my pip. Than yours in Suda Glondo, Chapujare, Pali Sagabono, than yours and now. Than yours in go, Nama, Saglone Tabi of Yolishi, than yours in Jude. Than yours in Jude, and I my Tabulishida bono. My body, than yours in Suda, Judu Babe. June, cheated. Pay a compute. No, I do whom I want, no. No, I go down Halide. But Lube, Joe she the lot of the one in my bono. Joe she the dog when she there. She daima. She dale me bo. Joe belongs she measure out the Medeo. Tabi me, I didn't know why. Do June cheetahs of the Medeo. Sa, doare. Joe didn't be an lad. Wimla, Nimla, or Araro, Joboma moody. I doubt Joe are Johnny the Kamali. Chimatabu Tiadade. Juga Tini the Kamazono, Chitalo Tiadade. Jutinda Tita de Tingaro, Kanzaya de Chini. Kanzaro, Joka Kanzara Mule Barabono, Loka Kanzara le, Pare, Elo Kanzara a chain ma Lurigali, Juri Chitare Lu Tiara. I just think Chu so the dined. June cheetah de Trawanduya, a 10 Apian Laya the Lobe. Kandama, Dios and Shindy de Trawandiawa, Cheta Boma Dwani, a 10 Apian Lad. Azo Blue Habura days. Sataro Apaya Taka Kiha Rida Sadaro Liva Kondo Apaya Be Bo Do the Takagi Hadrida Me a to con eat a pair label one coin a true way. As a cook, key cannot fall on a body. Key to la de Ludima, other jet, Nakushime. I sang 4 year and daytime Kaunai.
ပိုက်ဆံပေါ်လည်းကြာကြာနေလို့ရတယ်နေထိုင်ကောင်းလည်းကြာကြာနေလို့ရတယ်ပိုက်ဆံပေါ်တာဘာခေါ်ဆိုရင်ဒါနလို့ခေါ်တယ်နေထိုင်ကောင်းတာကသီလဒါနသီလအကောင်းတဲ့ပုဂ္ဂိုလ်ဝေးဝေးသွားလို့ရသေးတယ်ပရိသွားလို့ရဆိုရင်နေဝပညာနာပညာနေဝပညာနာပညာနေခွင့်ရတာဒီကဘာပေါင်း8400ကဘာပေါင်း8400နေခွင့်ရတယ်ဦးဇင်းတို့မှာရှိနေတဲ့တန်ရောစဉ်ကျိုးဟာလေအတင်းအရော့ပေါ်မှာမူတည်ပြီးတော့ extend လုပ်လို့ရတယ်ဆိုပါစို့အပယ်လေးပုံဒီကိုယ့်အိမ်နဲ့တူတာမှန်တယ်အိမ်မပြန်ခြင်းတဲ့ပုံကိုယ်တွေတခြားနိုင်ငံမှာ citizen ခံယူတာရှိတယ် PR ခံယူတာရှိတယ်ဒါပေမဲ့ပြန်လာတာမရှိလို့ရှိတယ်တချို့ကြတော့လုံးဝပြန်မလာဘဲနဲ့အဲ့ဒီနိုင်ငံမှာပဲအသက်သိဆုံးသွားတယ်လို့ရှိတယ်အဲ့ဒါဘာနဲ့တူလဲဆိုရင်လူဖြစ်ကိုရတယ်ရဟန္တာဘဝနဲ့ပြိဋိဘံဆန်းသွားတဲ့ပုံကိုနဲ့တူတယ် citizen ခံယူလို့ရတယ်လုံးဝမပြန်ပဲနေလို့ရတယ်ဒါပေမဲ့လုံးဝမပြန်ပဲနေဖို့ဆိုရင်ဘာပြတ်ဖို့လို့ဆိုရင်တန်ရုံးစင်ပြတ်ဖို့တော့လိုတယ်ဗျတန်ရုံးစင်မပြတ်ဘူးဆိုရင်ဘလောက်ပဲ citizen ခန္ဓာအချိန်တိုင်းရင်ပြန်ကျင်လာတယ်အပေးမပြန်ဘူးဆိုတော့မှခဏတော့ပြန်တယ်ကြည့်အပယ်လေးပေါ်ကိုယ့်အိမ်နဲ့တူတဲ့အတွက်ကြိုက်တဲ့ပုံမှာသွားနေဝတညာနာတညာရနာဆိုတဲ့30ပုံမှာအမြင့်ဆုံးပုံမှာနေပါစေအောင်တန်ရုံးစင်မပြတ်သေးတဲ့အတွက်ကျိုးနဲ့ဆွဲချလိုက်တော့ဘယ်ပြန်အောင်လာတယ်အပယ်လေးပုံပြန်အောင်လာတယ်ဒါဆိုရင်တန်ရုံးစင်ကျိုးကိုလေရော့တဲ့ရော့အောင်လုပ်နိုင်တာဟာလောကီထဲမှာမရှိဘူးလောကုတ္တရာမှာပဲရှိတယ်လောကုတ္တရာကလေဆိုပါစို့တန်ရုံးစင်ကျိုးကကိုဘယ်နှချောင်းရှိဆိုတော့တင်းထဲမှာပါလာလိမ့်မယ်ပေါ့နော်ကျိုးတွေကဆိုပါစို့ဥပမာ3ချောင်းရှိတယ်ဆိုရင်အဲ့3ချောင်းလိန်ထားတာလေတစ်ချောင်းပြတ်သွားရင်2ချောင်းပဲကျန်တဲ့အတွက်ပြတ်ဖို့နီးစပ်လာတယ်2ချောင်းပြတ်သွားတစ်ချောင်းပဲကျန်တော့တဲ့အတွက်ပြတ်ဖို့ပိုနီးစပ်တယ်ဝေးလေပြတ်ဖို့နီးလေပဲဒါပေမဲ့ကိုမှခြိထားတဲ့တန်ရုံးစင်ဘယ်နှချောင်းရှိတယ်အဲ့ဒီတန်ရုံးစင်ကရောပြတ်ဖို့အခြေအနေရှိလားအဲ့ဒါကိုပြန်မေးရတယ်ပြတ်ဖို့အခြေအနေမရှိဆိုတော့ဘလောက်ဝေးတဲ့နေရာတော့သွားတင်းရင်ပြန်လာရမယ်ဒါကြောင့်မို့ဧည့်သည်ဆိုတဲ့ပုံကိုယ်တွေကလေကိုယ်ပိုင်အိမ်ရှိပါတယ်ကိုယ်ပိုင်ရှိတဲ့အတွက်ကြိုက်တဲ့နေရာမှာသွားနေကိုယ့်အိမ်ကိုလွမ်းတယ်စိတ်ရှိတော့လေအချိန်တန်ပြန်လာတာပဲတဲ့ဒီမကြည့်ပြောမှာပေါ့ရှင်ပြရဲ့အပယ်ဆိုတာလွမ်းစရာမရှိပါဘူးဘလောက်ပြောကိုယ့်အိမ်ကစုပ်နေပါစေအခုနိုင်ငံခြားမှာနေတဲ့ပုံကိုယ်တွေနေတစ်ခုနဲ့တစ်ခုမတူသလိုရွာတစ်ခုနဲ့တစ်ခုမတူတချို့ရွာတွေတချို့မြို့တွေကတိုးတက်ခင်မိကောင်းခင်မိနေလိမ့်မယ်တချို့ရွာတချို့မြို့တွေကခင်နောက်ကြတာမျိုးရှိကောင်းရှိလိမ့်မယ်တချို့ရွာတွေကလေအခုနိုင်ငံခြားမှာနေတာနဲ့စက်ကျင်ဘက်ပုံစံမျိုးဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့နေခဲ့မှုနဲ့နေရာဖြစ်တဲ့ဆိုတော့လေဘလောက်ပဲဝေးတဲ့နေရာဖြစ်ဖြစ်ဥပမာဆိုပါစို့သွားလာခက်ခဲတဲ့ဆိုတဲ့ချင်းပြည်နယ်မှာရှိတဲ့ရွာဖြစ်နေပါစေအနည်းဆုံးတစ်ကြိမ်တော့သွားခြင်းနေတယ်ဘာဖြစ်လို့နေခဲ့လို့ဒီတိုင်းပါပဲတဲ့တန်ရုံးစင်ကျိုးရှိနေတဲ့ပုံကိုတယောက်ပါတဲ့ဘလောက်ပဲကောင်းမွန်ပြီးဝေးလံတဲ့နေရာမှာနေပါစေတဲ့နေခဲ့မှုတဲ့နေရာလေးကိုတတိယတော့ပြန်လာကြည့်တတ်တယ်လို့ပဲတဲ့အပယ်လေးပုံကိုလာတတ်တယ်တဲ့အဲကြောင့်တန်ရုံးစင်ကိုလေမဖြတ်နိုင်သေးဘူးဆိုတော့ရောအောင်တော့ကြိုးစားဖို့လိုအပ်တယ်ခက်တာကလူ့သဘာဝဗျာအဲ့ဒီတန်ရုံးစင်ကျိုးလေးနဲ့ခြိထားမှလုံးချုံတဲ့ထင်တာကိုတောင်းတော့မှဆိုလို့ခွေးကိုကျိုးနဲ့ခြိထားတယ်လို့ပေါ့လူတွေကပြောရင်မလားခွေးကလေးကိုကျိုးနဲ့ဆွဲကခေါ်သွားမလားဆိုတာဒီတိုင်းပဲသေမင်းကလည်းပဲလူကလေးကိုတန်ရုံးစင်ကျိုးနဲ့ဆွဲကခေါ်သွားမလားပဲပြေးအဲ့လူကလေးကလေလက်ဘေးမှာတန်ရုံးစင်ကျိုးတန်းလန်းနဲ့သွားနေတာအချိန်တိုင်းသေမင်းကဆွဲလိုက်တော့ပြန်လာပဲအဲ့ဒါကိုဘာခေါ်ဆိုတန်ရုံးစင်လို့ခေါ်တယ်ဒါပေမဲ့လူရဲ့သဘာဝကလည်းခက်တော့ခက်သားဗျအဲ့ဒီကျိုးလေးနဲ့ခြိခံတာတောင်မှလေကျိုးအစုံနဲ့ခြိတာနဲ့ဆိုင်တော့ကျိုးကောင်းလေးနဲ့ခြိတာတော်သေးတာပေါ့မုန်းတယ်နဲ့ဆိုင်တော့ခြိတာတော်သေးတာပေါ့လေနည်းနည်းခြိတာနဲ့ဆိုင်မြင်းမြန်းခြိတာတော်သေးတာပေါ့ကျိုးနဲ့ခြိထားပါတယ်ဆိုတာတော့မှလက်ဘက်လှလှလေးကိုတန်းတနေတဲ့အဲ့လိုဖြစ်နေပြီ
ဦးဇင်းတို့ပုထုဇဉ်တွေကလေအဲ့ဆိုဘာဖြစ်လာလဲဆိုတော့ကိုတရားတဲ့နေရတာအားမရတော့ဟိုလိုလိုက်ချီဒီလိုလိုက်ချီကိုယ်တိုင်အခြေခံခြင်းနေတာအဲ့ဒါကြောင့်မြို့သမီးကမြို့သားကိုချစ်တာမြို့သားကမြို့သမီးကိုချစ်တာနောက်ဆုံးဘာဖြစ်လာလဲလင်းမယားဖြစ်လာတာပဲအဲ့ဒါခြိကြတာအဲ့ဒါနဲ့အားမရသေးဘူးသားကိုခြိသမီးကိုခြိအမလေးခြိခံတဲ့ပုဂ္ဂိုလ်ကခြိတယ်ဆိုစကလုံးကလေချစ်တာပြောတာအဲ့ဒီချစ်ဆိုတဲ့စကလုံးကိုတန်ရုံးစံဘာပြောတာလဲခြိတဲ့သိပြောနေတာသူတို့အဲ့လိုခြိခံတော့လေမလေးငါ့ကိုခြိထားတာလို့မထင်ဘူးငါ့ကိုချစ်နေတာတဲ့သူကြောင့်မတွေးနေရအဲ့ကြောင့်သူကြောင့်တွေးနေရရင်ပြောနေတာသူကြောင့်တွေးနေရလို့တောကဖြစ်မဲ့အကြောင်းသူတွေးမှမတွေးတာကျိုးကတင်းလာရင်နာတယ်ဆိုတာလို့တွေးမှမတွေးတာကျိုးလေးရောနေတဲ့ခါမှာသွားမလေးပြောနေတာရုံးထွက်ကြည့်ရုံးထွက်လို့မရဘူးတိတ်ခက်တယ်ရုံးလေးနာလေးပဲဘာဖြစ်လို့ကျိုးမာရင်ရုံးရင်နာတယ်တဲ့ပြင်ထားဖို့ဒါပေမဲ့လေခက်တော့ခက်တယ်ပေါ့ခက်တော့ခက်တယ်ပေါ့အဲ့လိုပြောမှာပဲခက်တော့ခက်တယ်ပဲပြောမှာပဲဘာကြောင့်ဆိုတော့ဒီကျိုးကြီးနဲ့နေတာကြာလာတော့လေကျိုးမရှိတာကပြင်းစရာလို့ထင်တာအဲ့ဆိုတခင်ဟိုလေခွေရကြည့်တယ်လို့ပေါ့ဟာအရင်ကငါ့ကိုကျိုးနေဆွဲခေါ်နေကြဒီနေ့ငါ့ကိုကျိုးနေဆွဲပြီးမခေါ်တော့ငါ့ကိုမချစ်တော့ဘူးလားမသိအဲ့လိုထင်ကောင်းထင်နေတာဒီတိုင်းပဲပုရုဇဉ်တွေကလည်းအရင်ကလေသာသမီဇနီးမယားနဲ့ပြုံးပြောနေကြဟောရိတ်တဝင်တဲ့အခါမှာရိတ်တဝင်ထားတာဖြစ်တဲ့အတွက်အိမ်ကိုပြန်လာပြီဆိုရင်သာသမီဇနီးမယားကလေဩတရားရှိတဲ့အဖေမို့လို့နေပါစေလေဆိုတော့ကိုထားတဲ့ချိန်မှတောင်မှလေဟေးငါသားငါသမီးတွေငါနဲ့ဝိရကြသွားလို့ငါနဲ့စိမ့်သွားတာလားမသိဘူးဟောလှုပ်ချင်တာချီခံချင်တာအေးပေါ်လေအေးပေါ်ကျိုးနဲ့ပြောတဲ့သတော်ဝါဟုတ်ဗျနော်အဲ့ကြောင့်တန်ရုံးစင်ကျိုးနဲ့ပြောတဲ့သတော်ဝါကျိုးဖြုတ်တာမကြိုက်ဘူးတဲ့အဲ့ကြောင့်လေဘက်လှလှလေးတွေကျိုးကောင်းကောင်းလေးတွေဟုတ်တယ်ဦးဇင်းတို့လည်းပဲပါတာပါပဲနာတော့မနာပါနဲ့နော်နာတော့မနာပါနဲ့ပုရုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကလေလုံးဝတော့မကြိုးစားချင်တာဗျလဲတဲ့အကြောင်းနဲ့ပတ်သက်ပြီးသူတို့ပြောရင်နာတယ်ဗျနာရင်ယုံလေနှစ်ခါသုံးခါလောက်ယုံလိုက်တော်တော်လေးနာကျင်တဲ့အခြေအနေတစ်ခုတော့ကြုံရလိမ့်မယ်လွတ်သွားပြီဆိုရင်ဘယ်တော့မှမနာတော့ဘူးခက်တာကအဲ့နာမှာစိုးလို့မယုံတာကပိုနာကျင်ရတယ်ဆိုလူတွေမသိလို့အဲ့ဒီအဖြစ်ကိုဖះလောင်းနဲ့ကြုံခဲ့ပူးတာပဲမယုံမနေပိုနာမှာလေအဲ့ဒါဘာဖြစ်လဲတစ်ခါတော့ယုံနေမှဖြစ်မှာဆိုယုံထက်လိုက်တာဗျာလုံးဝလွတ်သွားတယ်ကဲတန်ရောစဉ်10ပါးတန်ရောစဉ်10ပါးကိုသူနှစ်မျိုးခွဲထားတယ်သုတ်တန်နည်းရဲ့အဘိဓမ္မာနည်းရဲ့ပရမသုတ်တန်နည်းကိုပြောမယ်တန်ရောစဉ်10ပါးတဲ့တန်ရောစဉ်10ပါးတိဒါသုတ်တန်နည်းသွားမယ်နော်သုတ်တန်နည်းတိကာမရာဂတန်ရောစဉ်တဲ့ဒါရင်းနေပြီးသားပဲဗျာကာမရာဂဆိုအာယုမြင်ချင်းနေတာကြားချင်းနေတာမမြင်တာကြာလို့မကြားတာကြာလို့လွမ်းတယ်ဆိုပြီးတော့လေမျက်ရည်ကျတာလေဒီတိုင်းမထွက်တဲ့မျက်ရည်ကလေကျိုးနဲ့ချိလိုက်တော့တန်းထွက်လာတာမြင်ချင်းတယ်တဲ့ကြားချင်းတယ်တဲ့တွေးချင်းတယ်တဲ့အခုကကံကောင်းခြင်းနဲ့ပြောရမှာပေါ့လေဖုံးလူတွေကအရင်ကမမြင်မကြားတာကြာလို့မြင်ချင်းကြားချင်းတာပြဿနာမရှိဘူးအခုကမြင်နေကြကြားနေကြမို့လို့ပို့မြင်ကျင်လာတယ်တခြားမို့ကျိုးတင်းလာဒါပေမဲ့အဲ့ကျိုးတင်းလာတာကိုကျိုးချီခံတဲ့ပုံကိုယ်တွေကတင်းမှမသိဘူးကျိုးတင်းဘာပြောနီးလာတာနီးလာလေလေပို့ဒုက္ခရောက်လေလေပဲအဲ့ကြောင့် the more you attach the more you suffer ကျိုးကိုချီပြီးတော့တင်းလာလေလေကျိုးတန်လဲခံရတယ်ဒါတင်မကကိုကျိုးဆွဲတဲ့ပုံကိုချစ်မိတဲ့အတွက်အဲ့ဒီအတွက်လည်းကိုခံရတယ်
ဒီမကြည့်ဒါကြောင့်မို့ကာယကဒုက္ခစေတသိက်ကဒုက္ခစိတ်လည်းဆင်းရဲရတယ်ကိုယ်လည်းဆင်းရဲရတယ်ကာမရာဂတန်ရောစဉ်ကြောင့်တန်ရောစဉ်ကြောင့်ပျော်ရတယ်ဆိုတာလောကမှာရှိကိုမရှိဘူးပျော်ရမယ်ထင်လို့တန်ရောစဉ်ဖြစ်သွားတာတန်ရောစဉ်ဖြစ်ပြီလို့ပို့ပြီးစိတ်ဆင်းရဲရတယ်ချစ်သူထားဖို့မှာပါအိမ်ထောင်ပြုဖို့မှာပါပျော်ရွှင်ရတဲ့နေ့တွေညတွေရက်တွေလတွေနဲ့စိတ်ညစ်တဲ့နေ့တွေရက်တွေလတွေကဘယ်ပိုများမှထင်တယ်ကြည့်ပါသာသမီရှိတယ်မှန်တယ်အဲ့ဒီသာသမီရဲ့မျက်နှာကိုမြင်ပြီးပျော်ရတဲ့အချိန်နဲ့အဲ့သာသမီတွေပူနေရတဲ့အချိန်ဘယ်ပိုများမှထင်လဲမေးကြည့်ပါဒါပေမဲ့ကျိုးနဲ့ခြေတာကိုတန်ဖိုးထားတဲ့သဘောဆိုတော့လေအဲ့လိုကျိုးလေးခြေထားတာကိုကပျော်နေတာခွေးတွေကြည့်ပါလားဘယ်ခွေးကများညင်းလဲသူ့ကျိုးနဲ့ခြေလို့ကျိုးနဲ့ခြေတာမညင်းဘူးဘာဖြစ်လို့လဲကျိုးနဲ့ခြေရမယ်သဘောမို့လို့ကျိုးနဲ့ခြေတာလေဒီတိုင်းပဲပုထုဇဉ်ဆိုတဲ့ပုံကိုယ်တွေကိုကြည့်ကာမရာဂတန်ရောစဉ်တခြားမဟုတ်ဘူးလောဘနဲ့ခြေထားတာလောဘကျိုးအဲ့ဒါလောဘကျိုးနဲ့ခြေထားတာအမိကိုနှမ်းလို့ဟောသခင်လာရင်အဲ့ခွေကပျော်တာပဲသူ့ကျိုးနဲ့ခြေတာကိုမေ့နေတာဒီတိုင်းပါပဲတဲ့သာသမီဇနီးမယားရှိတဲ့ယောက်ျားအမျိုးသမီးကိုအတိတ်ကလေးရခါစားအမလေးမမောနိုင်မပန်းနိုင်ပင်မခေတ္တမြအရာအလုံးဒီမြင်တာနဲ့ပြေပြောက်တယ်ကာမရာဂလေမြင်တာနဲ့ပြေပြောက်တယ်ဒါပေမဲ့ပြေပြောက်တယ်လို့မပြောပါဘူးသူကမြင်တာနဲ့အမောပြေတယ်ကြားတာနဲ့အမောပြေတယ်အမလေးပင်မခေတ္တမြမောပြေပါပြီတဲ့အဲ့ဒါကကိုယ့်ရဲ့မိမ့်မာနဲ့ပတ်သက်တာဒါနဲ့နောက်တစ်ဆင့်ကျူတစ်ချောင်းတိုးလာတယ်အစကမိမ့်မာပေါ့နောက်ကြတော့သမီးနောက်ကြတော့လာမယ်မြေမြင့်စိတ်ချကျို့တင်းဖို့ရှိတယ်တစ်ချောင်းပြီးတစ်ချောင်းတိုးနေသေးတဲ့ရွေလွတ်ဆက်လမ်းမရှိဘူးဒါပေမဲ့အဲ့လိုမျိုးလေကျိုးလေးတွေများနဲ့ခြိထားတာကပြောနေတာဘာကောင်းလဲဆိုကြည့်နားစရာမလိုတော့ပုထုဇဉ်ဒီအယူလိုပဲနာကျင်တဲ့အခါမှာသာလေလွတ်ချင်တဲ့ဆန္ဒရှိတာပြုံးပြောတဲ့ခံမှာဆိုရင်ဘာဖြစ်ကွာအဲ့မျိုးလွယ်တော့မလွယ်ဘူးဗျလွယ်တော့မလွယ်ဘူးခုနတောင်မှဒီကြောင့်ကဦးစင်းလေးတွေနဲ့ပေါ့နော်ပြောဖြစ်တယ်တခြားကြောင့်မဟုတ်ပါဘူးဗျာဦးစင်းရဲ့တငယ်ချင်းတယောက်ဦးစင်းတို့ပညာပါရမီအသင်းကနေပြီးတော့ဒီ scholarship ပေးတာပေါ့နော်နိုင်ငံခြားကိုသွားပြီးတော့အကြောင်းတက်ဖို့ master ဘွဲရပြီးပြန်လာတယ်မနေ့ကပြန်လာတာပေါ့ဒါပေမဲ့ဗျာကံကြမ္မာဆိုတာကကြုံမြင်ရတာမဟုတ်ဘူးကြုံပြင်ရတာမျိုးမမြင်နိုင်တဲ့တွေပြင်ရတာဗျာလူတွေကမမြင်ရတာကိုမပြင်ဘူးမြင်ရတာတော့ပြင်တယ်ကံဆိုတာမြင်ရတာမဟုတ်ဘူးမနေ့ဖန်ရက်လက်မယ်သူ့အမေမနေ့ဖန်တောက်ကြနေဦးစင်းလှမ်းပင့်တယ်မရဘူးလေမမီဘူးလေဒါပေမဲ့ဖုန်ကြီးရဲ့တန်ရောစဉ်နဲ့လူရဲ့တန်ရောစဉ်ကလည်းတော့ကွာတာဦးစင်းတော့သုံးသပ်မိတာပေါ့နော်ဦးစင်းတို့ကငယ်စဉ်ကာလကလေးကချစ်တဲ့တွေ့တက်တဲ့အရွယ်မှာမိဘနဲ့ခွဲလိုက်တာဖြစ်တဲ့အတွက်အမေဖေပေါ်မှာတန်ရောစဉ်ကသိမတင်ဘူးဒါကြောင့်မမြင်လည်းဖြစ်တယ်မကြားလည်းဖြစ်တယ်ဒါပေမဲ့မြင်ရရင်တော့ကျဉ်တ်တယ်ကြားရရင်ကျဉ်တ်တယ်ဟောရုပ်တရက်ဆုံးသွားပါလေရောမနေ့ကရက်လဲဆိုတော့ဘယ်နဲ့ဆုံးတာမှန်းကြည့်ပေါ့ဒါပေမဲ့တန်ရုံးစရာအော်စရာကောင်းတယ်ဗျာဝန်နေမှုတော့ကငိုကြွမှုပရိဒီဝစိုးရင်ပူဆွေးမှုရရှင်ထဲမှာရှိနေတာတခြားကြောင့်မဟုတ်ဘူးလောဘကျိုးကြောင့်လောဘကျိုးနဲ့ဆွဲလို့မနာဘူးမထင်နဲ့နော်ဘလောက်ပဲရွှေကျိုးကြီးလဲပြီးမှဆွဲတာဒီတန်းလေးထားတော့အကောင်ဆွဲခံကြည့်နာတာပဲဒီချစ်ချင်းဆိုတဲ့ကျိုးနဲ့ဘလောက်ပဲထိတာဆွဲရင်နာတာကြီးပါပဲဒါပေမဲ့အဲ့လိုမဆွဲရမှကိုကြောက်နေတာအဲ့ကြောင့်လူတွေလေလက်ဘင်းမှာဆွဲကျိုးတွေဆွဲသွားအမျိုးသမီးဆိုရင်ငကက်လေးတော့အဲ့ဒါအန်ဒရဲဆိုတာကိုသူထက်မတွေ့ထားဘူးလေမကြုံခင်တော့ပြဿနာမဟုတ်ဘူးထင်တာပေါ့မပူပါနဲ့တစ်ချိန်မဟုတ်တစ်ချိန်တော့ကြုံမှာပါဆွဲထားတဲ့အရာအလုံးဒီနာကျင်စေတတ်တဲ့ဟာဆိုတာမမေ့ပါနဲ့
the more you attach, the more you suffer. Mamian de a yago is in a shop or load. Then was reduce shop made and beyond a sheet. Papilole, a mamian nine the canjamandi, chichin so a lower junior chick head appeared that way. Then in it the chejema depart, which Guadara Mudi. Watch Hadara Mudi, Pilalime. Sagadon she Nana Bawa Wina Bawa Inyata Bawa Savida. Luria Dreama Bono, Nana Bawa Suraha, Mamia de Peta Driguru, Tintara. That only Jamolo that used to be Twabi. Through a Nana Bona, but they Biola be so in through a Sedamale, Mamia de Peta the theory ghost a bono. Panizaga Nana Bawas at Chamo. Shingue Nana Bawa lo core. But do Mamma Quajimbo. Pom Milo Quayada. A Sagrega Mabon Quazemlo. Machine Piosemlo. Tabi me. Tangozin so the Julie 20 meter. Chi being probably Pioin Narajibe. Yoma was him a profoundly Puma ball. Levima Tata Junior Alminula. Should you Alminula down the Joa? Mulabu, Eragoli, Shingo Quaya 9 days would I go twigum dribble. Papile, Shinda Nero, Tudu Nijana bo, they be my quarter, quetta bolly, me, Machiging and Bioresica. Oh, Chibabi, the Chibi, my poaching of who? Only a Julie, Tamutro Shibonyan. Chibi, my question of Mejivala. In a way by Shigonshilem, Era, times at the mute down water, Matu. Era times at the mute, Matu so that down a coa valley. Chicken mu tayozin. Tambo tarari, chicken dari, minjinari, mianurari, a mew, along the Kamaraga tayozin. Did you are Minatanashiro, Memoto does a counterbolly? I will to a lower jolly go. Shuyan Tinada. Shuyan Tina maybe shui a saber pipi. Juha na chinzida de Lola Mugo, a babe. A huji, Nana Bawa, Shingo Guebili. A gully Gonum gone Biomar, Biolu and Pibuli. Me one other me. Chicken did you, we women did you, who need the other. Nay, I know a low days or a charge of Mahogany. Maquajim and a quenya are single quenida. They be my quena move, but they can't quenida. I mean, but they can't blow go quelly, I own the sheet on Nagiane. Tanyamo Abbe you at the maybe and Nanga Lolo Messin, living like Buddha Millie, Maquena Maquayan. 10 year chin will swear with a layla. Me, I Mubiara. Papilole. Jews sweated it. Dino nara. Nara by Murabe. So can Bula. Mayo Dini Sanji. Jew chilla. Jew sweaty. Na personal nare. Sweat a lele nare, a sweat can get lule nare. Twatome lule nare, Janhe lule nare. Era lule bior emily, let be no such and head do you, let be a talk other, Bam Sango. Diamonds and Joe Dinedu, Unarabe. Look at a mimu, Emily. Let be a janke do a Puna bade. Let be no set what do Manababu to Dwajani Dwara Molo. I look your jara back Basanuru, Diamonds and Joa. Dwajani Dwara baby, Yajan busy Yara baby, Jabi and Pama Biasoniani. Tanyamu Atlan Nakuma Kata de Chita de Joa, but do so Namayu. No, none, disorder Ludali. Mamian and it, Loba so that Tayons and June, Chilado, no, that Najine. Moquajimbu, Chit Nam Lam Nata. We know about what. They were Quayada. We know about that they were Quayada. Moquajimbu, Quayade.
မခွဲချင်ဘူးလားမပေါက်နဲ့စားတဲ့ခက်ခင်နေပါဒါပေမဲ့ तू မရှိမနေတတ်ဘူးတဲ့ तू မရှိမနေတတ်ဘူးဆိုရင် तू တင်လက်သေးလေအဲ့လိုလည်းမသိရဘူးမလွယ်ဘူးအဲ့ကြောင့် तू တည်သွားတဲ့နေ့တွေဘယ်လောက်ကြာမနေရက်လဲလလဲနှစ်လဲတနေ့မှမေးမရပါအောင်မဲတချင်းဆိုးသလိုပါလို့နဲ့လေရမဟုတ်ဘူးရှိထားတာဘယ်ဘဝရောက်နေမှကိုမသိဘူးနတ်ဘဝရောက်နေလိမ့်မယ်ပြမဘဝရောက်နေလိမ့်မယ်သူလို့တက်ကန်လိုက်ဒါပေမဲ့ तू ကကို view မဆိုင်တော့ဘူးဒါကိုကတော့ view ဆိုင်နေစေပဲဘာဖြစ်လို့ကိုကချစ်မိသူကိုအဲ့လိုပြောတာ तू ကတော့မေးနိုင်မှာပေါ့ तू ကချစ်မှမချစ်တာမှန်တယ်လေကျိုးဖြီးပြီးထွက်သွားတဲ့ပုဂ္ဂိုလ်ကလွတ်လပ်သွားပြီလေကျိုးချီပြီးကြံခဲ့တဲ့သူကတော့နာမှာပေါ့အဲ့ကိုကချီတာကိုနာတာသူမြတ်အပြည့်ပြောမနေနဲ့အမလေးတစ်ချက်လေးတောင်လှက်ကြည့်ဖို့မရဘူးချစ်တဲ့သူကပုံနာကြမ်းမှာပေါ့လေပြောမနေနဲ့လေချစ်တဲ့သူမဟုတ်ချီတဲ့သူကပုံနာတာအဲ့ကြောင့်မချီပါနဲ့ဘာဖြစ်လို့လဲရှင်ခွဲလဲကွဲနိုင်တယ်အဲ့ကြောင့်တွေးတာကိုဘုရားကဒိဋ္ဌိဒိဋ္ဌမှတ်တာတွေးတဲ့အခါတွေးရလို့ပဲသဘောထားပေးပါမချစ်လိုက်ပါနဲ့သူတေသူတမတ္တမုတေမုတမတ္တအော်အဲ့လိုမျိုးမြင်တဲ့နေရာကြားထဲမှာထားကြည့်ဘာဖြစ်လို့လဲကျိုးနဲ့သွားချီမိမှာဆိုလို့မြင်ရတဲ့ကျိုးဟာဖြုတ်ရတာသိလွယ်တယ်မမြင်ရတဲ့ကျိုးဟာဖြုတ်ဖို့သိခက်တယ်အဲကြောင့်မမြင်ရနိုင်တဲ့တန်ရုံးစင်ကျိုးဟာဖြုတ်ဖို့အခက်ဆုံးပါပဲဆိုလူပြောတာလေမှန်တာပေါ့မမြင်ရတဲ့ကျိုးနဲ့ချီထားတော့ဘလောက်ဝေးပြန်လာနိုင်တယ်တန်တာကြည့်လိုက်ဖုန်းနဲ့ဆက်ခေါ်ကြည့်လိုက်အာနင်းကတိမ်လွမ်းတာပဲလာပါအေးပါပြသလဲနဲ့လေဒီတိုင်းပဲအဖေဆိုတဲ့ပုံကိုလဲသားသမီးရဲ့ဝေးတဲ့နေဘလောက်နေလှမ်းခွင်လာတာပဲဦးစင်ဒီသရီလင်္ကာမှာတောင်းတဲ့တော့ကန်ဒီဆိုတဲ့မြို့မှာဦးစင်ကတော့နားလေရှိတယ်ကန်ဒီကတိတ်နေလို့ကောင်းတဲ့နေရာလေးပေါ့နော်ဦးစင်တော့ဗမာနိုင်ငံဆိုရင်တော့မေမြို့လိုနေရာပေါ့အဲ့ဒီနေရာမှာမိမနဲ့နည်းနည်းလေးကတောက်ခစားဖြစ်တဲ့နဲ့တူပါရဲ့ကြီးမားတော့မဟုတ်ပါဘူးအဲ့ဒါနဲ့တခါတယောက်ကလေအဲ့မှာလာနားတာပေါ့လေအာရှင်မြတ်ဒီရောမပြန်ဘူးတစ်လားနှစ်လားတော့နားအောင်ပါမပြန်ဘူးဘယ်နဲ့လွန်တယ်ဘာညာကွကော့ပေါ့လေမနေ့လဲလင်းရောဖုံးလာလဲတယ်ကျိုးအမျိုးရှိတယ်ခိုင်မာတဲ့ကျိုးနဲ့ဆွဲရတယ်မြန်လာတယ်ရော်တီရော်ဖြစ်တဲ့ကျိုးနဲ့ဆွဲရင်ဆွဲလို့တော့တာမပါဘူးမိမာကဘသူဖုံးဆိုင်လဲဆိုတာသမီဆက်ခိုင်းတာမားကလည်းတာကြီးရဲ့တားငယ်ရှိသေးတယ်သားကြီးကသူ့သူနေတတ်တယ်ကိစ္စမရှိဘူးသားငယ်ကလေမပီကလာနဲ့ဖုံးဆက်ပြီးတော့တကယ်တော့ကလေးဆက်ပဲဆက်ပါမလဲဒီမလေးရုံးနေတဲ့ကျိုးကတင်းတဲ့ကျိုးကိုဆက်ခိုင်းတာဖေပြန်လာပါတော့အဲ့နဲ့မနေ့အာရုံစားပြီးဟာရှင်မဒီတော့ပြန်မနဲ့တူတယ်ပေါ့ဟာဘာဖြစ်လို့တော့တကားကြီးရဲ့ဒီကဆွန်စားပြီးသူနဲ့စကားပြောတော့ဟာဖုံးဆက်တယ်ခက်တယ်ဖျားတဲ့သားလေးကလည်းညအိပ်ပြီးဆိုရင်လဲရွှေပါပေါက်ချတတ်တယ်ဒီတော့ရှင်းပြနေကြဆိုတော့ဒီတော့သွားရှင်းမှရမှာပါလေအေးပေါ့သူသိမှာပါလဲဆိုမရဘူးဝေးတဲ့နေရာမှာရှိတာတောင်မှအနည်းကိုဆွဲကတ်သွားတာအတန်ရောစင်တခြားမို့အဲ့ဒါတန်ရောစင်ဆိုရဲလောဘကြောင့်တခြားမို့နော်ကာမရာဂတန်ရောစင်အာုံနဲ့ဆွဲတာဥစဉ်ကမျက်စိနားနှာခေါင်းရှာကိုရှိတဲ့အတွက်ဖခင်ကအဲ့မျက်စိကိုအသုံးချတဲ့နေမှာမြင်တဲ့တိုင်သုံးပါကြားတဲ့သုံးပါအနံ့နံ့တဲ့သုံးပါစားရင်စားတဲ့တိုင်သုံးပါပြီးတော့ထိရင်ထိတဲ့တိုင်သွားရင်သွားတဲ့တိုင်ပဲမှတ်ပေးပါဒီထက်မပိုပါနဲ့ဒီထက်ပိုတာနဲ့တပြန်နဲ့ခြိခံပြီးမှတ်ခြိခံတဲ့တော့ကျိုးရရှိတော့လေကိုယ်သွားနေတာမဲကိုလွတ်လပ်တဲ့ထင်တယ်ပေါ့ဘယ်ကလာဟုတ်မှာတော့ထက်တဲ့ကျိုးကြောင့်သွားနေရင်လည်းသူကြောင်တွေးနေမိတယ်သွားနေရင်လည်းသူเจ้าကိုပြောနေမိတယ်တကယ်ကိုเจ้าကိုပြောမှာကိုလို့အောင်မှာခံရှင်ကိုလည်း꿰ရတယ်သေကိုလည်း꿰ရတယ်ပြီးတော့အညထဘာဝတဲ့အညထဘာဝဆိုဘဝချသွားတာဒါရှင်꿰ဘဝမချသေးဘူးရှိနေသေးတယ်ဝိနာဘာဝသေ꿰သေတာနဲ့ခွဲရပြီ
ဒီမသားဘယ်သူမှယူလို့မရတော့အခုကိုဗစ်ကာလမှာတင်တော့ပြဿနာပဲအဲ့ဒါခုနကဦးစင်ပြောတဲ့ဖုန်ကြီးရဲ့အမေလဲရွာတဲ့ဝင်မခံဘူးရွာပြမှာထားရတယ်ထားဆိုထားကြားမထားပါဘူးရောက်တယ်သိနေပြီဟိုချက်ချင်းမိရှုလိုက်ရတယ်အရင်ကချစ်လိုက်ကြဆိုကျိုးနေချီရတယ်လူတွေပဲဘယ်သူမှတန်ဖိုးမထားတော့ဘယ်သူမှမြင်ကျင်တော့ဒါပေမဲ့သူချီခဲ့တဲ့ကျိုးရှိတဲ့လူတွေကသာသူ့ကိုတန်းတာပြီးနေကြတာသူမချီခဲ့တဲ့ကျိုးသူကျိုးချီမချီခဲ့တဲ့လူတွေကတော့မလာလဲကိစ္စမရှိဘူးမမြင်ကျင်ဘူးမဝင်ပါနဲ့အဲ့ဒါရွာပြင်မှာပဲချက်ချင်းအောက်သူပါချဆိုမိရှုပြရတာပေါ့လေဩကိုကတော့လေခြိလိုက်ရတာသူတို့ကတော့ခြိထားတဲ့ကျိုးကိုဖြတ်ဖို့ဝန်မလေးဘူးနည်းနည်းတော့မာနထားကြည့်စမ်းပါသူတောင်မှကိုကိုခွဲဖို့ခွာဖို့ဝန်မလေးတာကိုကဘာဖြစ်လို့မခွဲနိုင်မခွာနိုင်ဖြစ်ရတာလဲအဲကြောင့်မခွဲခင်ခွဲပါတဲ့ဆိုလိုတာသူမခွဲခင်ကိုခွဲပါတဲ့ဘယ်သူပဲဖြစ်ဖြစ်ကိုမခွဲခင်ကိုကခွဲအဲ့ခွဲတာတခြားနဲ့မရဘူးနော်လောဘကိုတတ်တဲ့နည်းနဲ့ရှင်များရဲ့လောဘချက်ချင်းတတ်လို့မရပါဘူးရှော့လေရောနေတဲ့ကြိုးကဖြတ်တာသိလွယ်တယ်တင်းနေတဲ့ကြိုးကသွားမဖြတ်နဲ့တုတ်ခုတ်ပြီးဆိုရင်လေနှစ်ဖူးပြန်မှန်တတ်တယ်အဲကြောင့်တင်းတဲ့ချိန်မှာသွားခုတ်ရင်ခုတ်တဲ့သူအမှားပဲခုတ်တတ်ဖို့မလွယ်ဘူးအဲကြောင့်အတင်းလည်းမခံပါနဲ့ပြီးတော့ရောတဲ့ကြိုးကိုဖြတ်ဖို့လည်းမမေ့ပါနဲ့တင်းနေလျှော့ပါရော့ရင်ဖြတ်ပါအတားကြည့်လို့ပြောနေတာမဟုတ်ခံစားရမှာဆိုလို့ပြောတာနုနယ်တဲ့နှလုံးသားနဲ့ဘာမှမခံစားနိုင်တဲ့နှလုံးသားနဲ့ဘာဖြစ်လို့လိုက်ခံစားနေရတာလဲရှင်ခွဲကွဲလို့တစ်ခါခံစားမိပြီတေကိုတော့လည်းခံစားအောင်မယ်ဘဝချလည်းခံစားအောင်မယ်ခံစားနိုင်လို့လားဘယ်နဲ့ဗျာခံနိုင်မရှိဘဲနဲ့ပြဿနာကိုတန်းတာအဲ့ဒါလူမိုက်တွေအလုပ်ပဲအဲကြောင့်ဖះရှင်းရှင်းပဲဘာလဟိုတော့အန္တဘာလမဟုတ်လို့အန္တဘာလဆိုရင်လူမိုက်ကန်းဘာလကလူမိုက်ပိစုပန်အနာဂတ်အကြောင်းအကျိုးနဲ့ပတ်သက်ပြီးကောင်းအောင်မကြိုးစားနဲ့သူ့ကြောင့်ပဲတွေးနေသူ့ကြောင့်တွေးလို့ကုသိုလ်မရဘူးကုသိုလ်ကြောင့်တွေးမှကုသိုလ်ရတာကြည့်လေတန်ဥစဉ်ဖြစ်ပြီးဆိုရင်ဘလောက်ပဲရှင်ကွဲနေရလူတိုင်းနေတိုင်းရှင်ကွဲကိုကွဲရတယ်ပြောမှာပေါ့ရှင်မြတ်ရဲ့ညနေပြန်တွေ့တာပဲလေမနေ့လင်းအလုပ်သွားကွဲပြီလေပါရသမီးတွေကြောင်းသွားကွဲပြီလေရှင်ကွဲနေတိုင်းခွဲနေရတာပြန်လာလို့တက်တာနဲ့ထင်ရတာအမလေးဗျာညွှန်းနေချက်ပေးနေတာတက်တာမို့ကြိုးထထချီးနေတာအဲကြကာမရာဂတန်ရောစဉ်ဆိုတာကအာယုံ၅ပါးနဲ့ချီတယ်ရူပါယုံသတ္တာယုံဂန္ဓာယုံရာတာယုံဟောထဘာယုံဆိုပြီးတော့အာယုံ၅ပါးနဲ့ဆွဲရတယ်အခုသာသမီရဲ့ရုပ်ရည်ပေါ့လေတီတာမြည်သားရွာလောက်နေရတယ်သာသမီရဲ့ရုပ်ရည်ဒါကစကားမတက်ခင်ကစကားတီတာကြည်ကြပြောလိုက်ပြီဆိုရင်မလေးချိလိုက်တာအမေတက်တုံးကြီးပေါ့လေတက်တုံးလေးပေါ့လေတုံးကြချွန်နေမှထိုးဖောက်လို့ရတယ်တုံးနေထိုးလို့မရဘူးအမလေးချစ်လိုက်တာအမလေးအသားလေးနုညံ့လိုက်တာအသားလေးဖွေးလိုက်တာအမလေးချစ်တာပေါ့ချစ်ကြချီနေတာဖြေလို့မရရင်တိတ်ခတ်တယ်အဲကြောင့်မဖြေတတ်ရင်မချီပါနဲ့မဖြေတတ်ပါဘူးဆိုပြီးတော့သွားချီနေတော့အပြင်မှာရှိတဲ့လောကအကျိုးကိုဖြေဖို့အတွက်အကူအညီတောင်းလို့ရတယ်နော်ကိလေသာနဲ့ခြေထားတဲ့ကျိုးကိုအကူအညီတောင်းပြီးဖြေလို့မရအောင်ငါသားကိုလွမ်းလို့ငါသမီးလွမ်းလို့ငါချစ်သူလွမ်းလို့ငါတကူဖြစ်နေတယ်ကွယ်ငါ့ကိုတက်တောင်လုပ်ပေးပါဘယ်သူမှပြောလို့မရဘူးအဲ့ဒီလွမ်းမှုကိုဖြေဖြောက်တဲ့တရားနဲ့ပတ်သက်ပြီးသိမှကျင့်မှသာပျောက်တာအဲ့ဒါကိုပေးလို့မရတဲ့ကျိုးမျိုးသိချစ်တယ်ဆိုသိချစ်လို့သိခံစားခံကြချီလို့တင်းလို့နာတာအဲ့ကြောင့်မချီပါနဲ့
ခြိထိုင်လည်းပဲတင်းအောင်နေပါနဲ့ရော့အဲ့ကြောင့်ခဏခဏမတွေးပါနဲ့ခဏခဏမကြားခြင်းပါနဲ့ခဏခဏတွေးခြင်းဟာခဏခဏတင်းအောင်လုပ်တာ ਨੇ တူတဲ့အတွက်ခဏခဏတွေးတိုင်းခဏခဏခွဲရတယ်အစကတည်းကမတွေးရင်ခွဲเสียမလို့ဘူးတွေးခဲ့တဲ့ဆိုရင်လည်းပဲခဏခဏမတွေးတော့ကွဲပြီးသားဖြစ်တာမလို့မနာကျင်ရဘူးခဏခဏတွေးခဏခဏကွဲခဏခဏကွဲတိုင်းဘာဖြစ်လဲတော့ကခဏခဏဖြစ်ခဏမရှိဘဲနဲ့ဗျာကြော့ပြောတယ်ဘုန်းကြီးတွေတန်ရုံးစက်တော့နေတာမနေလို့မရဘူးခင်ဗျမနေလို့မရဘူးမခံစားနိုင်ဘူးခံနိုင်မရှိဘဲနဲ့တော့ဘယ်ဟာမှမခံစားခြင်းဘူးဦးဇင်းတို့ကံကောင်းတယ်ဒီဘာနဲ့လည်းပဲကြာရင်မနေခဲ့ရအောင်ဒါတနည်းတစ်ဖက်တစ်လန့်ကြည့်မယ်ဆိုရင်တော့ကျေးဇူးတင်စရာပေါ့နော်ဦးဇင်းဘဝမှာကျေးဇူးအရှိဆုံးပုဂ္ဂိုလ်တယောက်ရှိတယ်အဲ့တန်ရုံးစင်နဲအောင်လုပ်ပြတဲ့ပုဂ္ဂိုလ်ပေါ့နော်တခြားလို့မဟုတ်အဖိုးအဖေဘက်ကအမေဘက်ကအဖိုးအမေအဖေပေါ့မိဘကိုတွဲနိုင်တဲ့တန်ရုံးစင်မဖြစ်ခင်မိဘစီကခွဲထုတ်လိုက်တယ်ဒါပေမဲ့လေခွဲကားစားတော့နာကျန်းတာမှန်ပဲဦးဇင်းမှတ်မိနေသေးတယ်အခု36နှစ်လောက်ကြာမှအဲ့ဒီနေရာတွေသွားပြီးတော့ကြည်တယ်လုံးဝပြောင်းလဲနေပြီဘာဖြစ်လို့ဆိုတော့ဦးဇင်းလိုက်ပို့တယ်ဦးဇင်းအမေချစ်ခဲ့ဖူးတယ်ပေါ့နော်နောက်ပိုင်းကျတော့မချစ်တတ်တော့အဖေလည်းမချစ်တတ်တော့အဲ့ကြောင့်တန်ရုံးစင်ဆိုတာကလေခဏခဏတွေ့ခဏခဏချီရင်သာဖြောခက်တာခဏခဏမချီပါနဲ့ချီထားပြီမလားကိစ္စမရှိချီပြီးရင်ကိစ္စမရှိဘူးဒါပေမဲ့ခဏခဏသွားမချီပါနဲ့ဆိုလိုတာခဏခဏမတွေ့နဲ့ခဏခဏမကြားကျင်ပါနဲ့ကြာကြီးတင်မှကြုံလို့တွေ့တယ်ဆိုရင်တားသက်တာတယ်အဖိုးဆိုတဲ့လူကြီးကလေဦးဇင်းလာခေါ်တာဦးဇင်းဘွားမှာအဖိုးဆိုတာမြင်လည်းမမြင်ဘူးကြားလည်းမကြားဘူးဘာလို့ကလေးတယောက်ကိုဖိုးဖွားနဲ့တူတူမှနေတာနေတော့မသိဘူးပေါ့နော်နေတော့မသိတော့လာခေါ်တယ်ပါလာတယ်ရက်ကန်နဲ့မလိုက်ချင်ဘူးဘာလို့ဆိုအမေမခွဲနိုင်တဲ့သားတယောက်ပဲလေဘာလို့ဆိုကလေးငယ်လေးတွေကအမေရဲ့ရင်ခွင်မှာနေခဲ့တာ哦အဲ့ဒါနဲ့လာပါခီးသွားကြစို့ဆိုခီးထွက်လာအလိန်ခံလဲရတာဒါပေမဲ့တခါကျရင်အဲ့မူသားလည်းပဲဘွားတစ်ခုပြောင်းနေသွားစေတာပဲဦးစင်အလိန်ခံလဲရတာမူတာဝါဒအမေကိုမခွဲနိုင်တဲ့သားတယောက်ကိုတန်ရုံးစင်ပြအောင်သူလည်းတော်တော်နာကျင်မှာပါအဖို့ကလာဖြတ်ပေးတာမုံသွားဝယ်အောင်မယ်ခဏနေဆိုထားခဲ့တာအသက်ကြီးမှပြန်တွေ့ရတယ်တော်သေးတယ်တော်တာမချစ်တတ်တော့အဲ့အဖို့ကနေပြီးတော့တန်ရုံးစင်ဖြတ်ရနေရဖြစ်တဲ့ဖုံးကြောင့်ပို့လိုက်တာဗျတန်းကြောင့်ပို့ရင်ပြဿနာတက်အောင်မှာအဲ့ကြောင့်အဲ့အဖို့ကဆုံးတာကြာပြီပေါ့နော်69ကအခုသူ့ရည်ရွယ်ပြီးတော့ရည်စူးပြီးတော့ပေါ့နော်ကြောင်တွေတကြောင်တူဖို့အခုစီစဉ်နေတယ်လူနိုင်အောင်လည်းကြိုးစားရမယ်အမေဆုံးလို့အမေအတွက်ကြောင်တကြောင်လှူပြီးပြီအခုကျေးဇူးရှင်အဖို့ရှိသေးတယ်အဖို့တွေပေါ့နော်ပြီးတော့နောက်ထပ်တစ်ယောက်ကတော့ဦးစင်းရဲ့လက်ဥဆရာကာကြီးကာကွယ်စတင်ပေးပြီးတော့စတက်အောင်ပေါ့နော်ကံကောင်းတယ်ဦးစင်းကလောဘမရှိဘူးပေါ့ရှိတယ်တန်ရုံးစင်မရှိဘူးရှိတယ်ဒါပေမဲ့တန်ရုံးစင်မတင်းတတ်ဘူးတင်မတင်းတာဆိုတာတန်ရုံးစင်ရှိတဲ့အတွက်ကျိုးတင်းရင်နာကျင်တယ်နာကျင်မနေတတ်ဘူးဘယ်နဲ့ဗျာကိုနာကျင်အောင်လုပ်တဲ့လူလောက်မိုက်တာလောကမှာရှိပါမလားခက်ခင်းပဲဦးစင်းမှာတခါရှိတယ်မှန်တယ်သူလန့်သူသွားလိမ့်မယ်ကိုလန့်ကိုသွားလိမ့်မယ်သူ့ကြောင့်နာကျင်တာမျိုးမရှိစရာဘူးကိုကြောင့်လည်းမနာကျင်စေမနာစေခြင်းပေါ့နော်အဲ့တော့သူနာတော့မတတ်နိုင်ဘူးလေအဲ့ကြောင့်လာမဆွဲပါနဲ့ကိုလည်းမဆွဲပါဘူးဘာဖြစ်လို့နာမှာဆိုလို့ဒီမကြည့်လောဘဆိုတဲ့စကားလုံးမှာလေသူကအကြောင်းမျိုးရှိတယ်ဖုန်းကြီးဆိုရင်ကျင်ညိုတယ်တဲ့စကားလုံးလေးကလေတကယ်ချင်းဆိုရင်ခင်မင်းတယ်တဲ့မိဘဆိုရင်ချစ်ခင်တယ်တဲ့အမျိုးမျိုးပေါ်တော့စကားလုံးတွေသုံးထားတာအဲ့ဒီလောဘဆိုတဲ့တဏှာကလေမေတ္တာကြောင့်ဆောင်တတ်တယ်မေတ္တာကြောင့်ဆောင်တတ်တယ်မေတ္တာရှိတယ်လို့တကယ်တော့မဟုတ်ဘူးကျိုးနဲ့ချီထားတာ
တာသမီးကိုချစ်ပါတယ်ဆိုတဲ့မိဘမေတ္တာလူတွေပြောကြတယ်မေတ္တာလားလောဘဆိုတဲ့တန်ရုံးစဉ်ကြိုလားမေ့ကြည့်ပါနာလာကျင်တာကြိုက်တာခက်တာတကူအဆင်မပြေတာကြုံတိုင်းနာကျင်ရတာမိဘနှလုံးသားပဲတဲ့အဲ့မှာကလေးဖြစ်ပေါ်တယ်မေတ္တာမှာအယောင်မရှိဘူးနာကျင်မှုမရှိဘူးဖြစ်စေခြင်းနဲ့အောင်မြင်စေခြင်းနဲ့ဘေးကင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့မချမ်းသာလို့လည်းမေတ္တာမပြည့်ဘူးမနာကျင်ဘူးအဲကြောင့်တော့မပြောနဲ့ခက်တာကအဲ့ဒီ928ဆိုတဲ့စကလုံးကိုလေသိသုံးတာ1500ပင်ပန်းတယ်ပေါ့လေ1500ပင်ပန်းတယ်ပေါ့920ရမပင်ပန်းပေါ့ခက်တာကအဲ့1500က928ဟန်ဆောင်ပြီးနေတာအဲ့ပြဿနာပဲအဲကြောင့်ဘသူဝယ်ဖြစ်ဖြစ်မေတ္တာပဲထားပါမချစ်မိစေနဲ့မခင်မိစေနဲ့မမျက်နှိုးမိစေနဲ့သိပင်ပန်းရတယ်အဲကြောင့်ကြားဖို့ပါတယ်ဗျအချစ်ဆိုတာပူလောင်တဲ့မိတောင်ငယ်တစ်ခုဆိုတာပါဆိုလားမသိပါဘူးမေတ္တာအေးမြတ်တဲ့စံကြောင်းငယ်တစ်ခုဆိုလားဘလောက်ပဲတချစ်နဲ့ဆိုပြဘလောက်ပဲတရားတွေဟောပြကိုယ်မှရှိနေတဲ့ကျိုးကလေမဟုတ်တာပဲချီချင်တာဟုတ်တာမချီချင်ဘူးအဲ့ဒါပုရုဇဉ်ရဲ့သဘာဝကိုအဲ့ဒါကြောင့်မချစ်နဲ့မပြောဘူးချစ်လို့ရပါတယ်ဒါပေမဲ့ချစ်တတ်ဖို့တော့လိုတယ်ချစ်တတ်တဲ့ဆိုတာချီတတ်တာမချီနဲ့မပြောဘူးချီလို့ရတယ်ဒါပေမဲ့အထင်မျိုးဖြုတ်လို့ရတဲ့ချီမှုမျိုးဖြစ်ရမယ်ဦးဇင်းတို့တွေ့ဖို့တယ်လှေသမားတွေကျိုးချီတာသိကျွမ်းကျင်တိုင်မှာမချီလှေကြည့်ရင်မချီဘူးစွတ်တယ်သွားကြည့်ပေါ့ကွာမသွားအောင်ခဏတာချီတာလေအချိန်မရွေးဖြုတ်ဖို့အတွက်ဘာလို့ဆိုတော့ဂွင်းလေးလောက်ထားတယ်ဆိုပါစို့ဒီမှာကျိုးဒီလိုဂွင်းလေးလောက်ထားတယ်ဘာမှလုံးမယ်ဆိုရင်တိုင်မှာစွတ်မှာသူကဒီတိုင်နဲ့ညီမြတဲ့ကျိုးကိုသူကလာစွတ်တယ်တူလောက်ထားတယ်ဒါလှေရတော့လှုပ်နေမှာပဲဘယ်သူပဲလှုပ်ဒါပေမဲ့အချိန်တန်ဘာဖြစ်လဲလွယ်ဖြုတ်တော့ဒါကြောင့်မို့ချီလို့ရတယ်မချီနဲ့မဟုတ်ဘူးဒါပေမဲ့အသေးမချီနဲ့ထွမ်းမဲ့လောက်ရင်အသေးချီထားတော့ဖြုတ်လို့မရရင်ဘယ်လိုလုပ်မလဲအဲကြောင့်ရူပါယုံတတ္တယုံခန္ဓာရတ္တယုံဖောထပယုံမကြိုက်ပါနဲ့ပြောတာမဟုတ်ဘူးကြိုက်လို့ရတယ်ကြိုက်တတ်ဖို့လိုတယ်ဒီတိုင်းပဲကျိုးနဲ့ချီတာမချီနဲ့ပြောတာမဟုတ်ချီတက်ဖို့တော့လိုတယ်ဦးဇင်းတို့ခုတော့ကြိုးစားနေတော့မှာပဲဦးဇင်းတို့မှာလောဘမရှိမို့ရှိတယ်တောင်းတဲ့မရှိမို့ရှိတယ်ဒါပေမဲ့ဖုံးနေဖြစ်နေတယ်လေတန်ရုံးစင်နဲ့ပတ်သက်ကိုလည်းသင်ထားတယ်လူတွေသင်ပေးနေတယ်ကိုလည်းသင်တယ်လူတွေသင်ပေးတဲ့ပုံကိုတယောက်ကပူနာခြင်းရတာတော့ဆင်မပြေဘူးလေဟုတ်တယ်မလားဖုံးတပါလို့ပေါ့လူဆိုတာသင်မျိုးမို့လို့တည်တတ်ပါတယ်ဆိုတာမျိုးသူများအမေသူများရဲ့ဆွေမျိုးတွေတည်တော့ကတော့သူဘာမှဖြစ်ဘူးလေချီမမချီထားတာကန်ဆိုးမုံမောင်ကြတာပဲသူ့အမေသေရောခက်တာကလေသူများကိုတရားဟောခဲ့တာလေလူကသင်မျိုးမို့လို့တည်တတ်တယ်ဒါကြောင့်ဝမ်းနေစရာမရှိပါဘူးကြားရတယ်လို့ပြောခဲ့ကိုချီထားတဲ့ကြိုးကြောင့်ပျောက်ဆုံးသွားတဲ့အရာတစ်ခုဆိုရင်ဝမ်းနေတာ哦အဲ့ဒါနဲ့သူများလက်သိမှာဆိုလို့ဖမသွားငိုတယ်ဆိုတော့ကြောင်ခင်းထဲမှာသွားငိုတယ်မကောင်းမွယ်စိတ်ကိုရမရှိဆိုအမှန်ပဲပြောင်းဖူးခိုးတယ်နဲ့သွားတွေ့တာငိုတန်ကြလို့သွားကြည့်ပါလေငါတို့တရားဟောတဲ့ဘုန်းကြီးပါလားဆရာတော်ပြောတော့လူကသိမျိုးဆိုငိုစရာမလို့ဆိုတော့ဒါငါအမေရင်ကွယ်ဆိုစင်မပြေဘူးငါအမေရင်မကားလို့ဘာအမေပြေကိုဖြစ်နေပါစေသူမြတ်ဆွဲလို့ကိုခန္ဓာမပြောက်တယ်လို့ကိုခန္ဓာဆွဲလို့လည်းကိုခန္ဓာမပြောက်ဘူးလောဘဆွဲတာအောစရာအဲဒါကြောင့်နိဗ္ဗာန်ဆိုတဲ့ခီးလန့်သွားတဲ့ခါမှာကျိုးတွေရှုပ်နေရင်သွားသိခက်ခဲတယ်ဖြုတ်ထားပါနာတာကျင်တာကြိုက်တာခဲတာရှိပေမဲ့လို့နာခံလိုက်ပါကျင်ခံလိုက်ပါဟုတ်မလားလူတွေရဲ့ဖဲ့ကျင်မှုကိုခံရလို့ဝမ်းနေတယ်တဲ့လူတွေရဲ့ပြောမှုဆိုမှုခံရလို့နာကျင်တယ်တဲ့နာကျင်အောင်ပြောတတ်တဲ့လူကြားထဲမှာနေရလေအဲကြောင့်မချီတတ်တဲ့လူနဲ့သွားပြီးအချီမခံနဲ့ချီတတ်တဲ့နဲ့ချီ
ချိန်မီထွက်သွားလို့ရအောင်ဟုတ်ပြီနော်အဲ့ဒါကာမရာဂတန်ရောစဉ်ဒီလောက်ဆိုရင်လုံလောက်ပါတယ်ဗျာဟုတ်ပြီနော်ရူပယံတတ္တကန္တရတယုံသက်ရှိသက်မဲ့အကုန်လုံးဒီကာမရာဂတန်ရောစဉ်ဘယ်အရာမှသွားမချီပါနဲ့အိမ်လည်းမချီပါနဲ့ပိုက်ဆံလည်းမချီပါနဲ့အိမ်ကနေဖို့အတွက်ပိုက်ဆံကသုံးဖို့အတွက်အဝဆကကာကွယ်ဖို့အတွက်ဒီမှာရှိတဲ့အရာတွေရှိတယ်အဲ့ဒါလည်းသုံးဖို့အတွက်ချီဖို့အတွက်မဟုတ်ဘူးအချီခံရတဲ့ပုံကိုယ်တွေကလေရွှေချီရင်ရွှေရှိရလာလိမ့်မယ်ကျွဲမကြီးတစ်ကောင်လို့ပေါ့ကျွဲမသူကရွှေအိုးမြုပ်ထားတာတဲ့ကန်ဆိုးတာပဲဗျာရွှေအိုးမြုပ်ခဲ့တာလေမလေးဒီမှာရှိမှာပေါ့လေသူကမြမရွှေချက်သူသေတော့လေခြီတဲ့နေရာပြန်လာတာဘာခြီခဲ့လို့ဆိုရင်လူဘွားတော့ကရွှေအိုးကိုခြီခဲ့တဲ့တွေ့သွားလို့မရပြန်လာတာနေတဲ့လာကြည့်တာလေရွှေအိုးငါပစ္စည်းတွေပျောက်ပြီလားမပျောက်သေးဘူးလားအဲ့ဒါနဲ့ကန်ဆိုးကြတော့ဗျာဒီနားမှာဝေးလေလုံနေတဲ့ကြောင်တော်ရှိတယ်အဲ့ဒီကြောင်ကိုတဲ့သူကဖားတာဘာလို့ဆိုရင်သူရတဲ့ဘာကိုလဲသူ့မှာရှိနေတဲ့ရွှေပေးမယ်ဒီနေ့တပြားပေးမယ်သူ့ကိုမကြိုက်ပါနဲ့ပြီးတော့ဒီနားကလည်းလာမရှုပ်ပါနဲ့ကြောင်ကြောက်တာကခွေကြည့်ပထမတော့ကြောက်တာကကျွဲကပစ္စည်းကြောက်မှကြောက်တယ်နောက်ကျတော့သူ့ကြိုက်မှကြောက်လို့သူ့ကိုပြန်ဖားတယ်ဖားတော့ကြောင်ကခွေကိုကြောက်တော့ဆင့်ဆိုတော့သူပေးရတာများလာတယ်ပထမကတပြားနောက်ဆိုရင်နှစ်ပြားဖြစ်လာခွေးကလူကြောက်တယ်လေဘာကြံသေးတော့ဒီကျွမ်းမရလေဒီနေရာလည်းမခွာနိုင်ကြံတဲ့ပုံကိုလည်းကြောက်သေးကြောက်လဲကြောက်ရတယ်ခွာလဲခွာလို့မရပြဿနာတက်လိုက်တာဘယ်တော့ပင်ပန်းလဲအခုလေလူတွေဒီတိုင်းပဲအိမ်တွေမြေတွေလည်းစွဲနေတာမခွဲနိုင်မခွာရဲ့သခိုးလည်းကြောက်ရတယ်သာသမီပြဿနာလည်းကြောက်ရတယ်ဒါပဲလို့ဆိုမဟုတ်အခွန်ပြဿနာလည်းကြောက်ရတယ်အကုန်လုံးကြောက်နေရတယ်အဲ့ဆိုဘာဖြစ်လဲလောက်ဘူးအဲ့ကြောင့်တုံဆွဲစေရသည်သုံးမဲ့မှာမဆွဲပါနဲ့တန်ရုံးစင်မထားပါနဲ့ဟာရှင်ဗျာပစ္စည်းတန်ရုံးစင်မထားရင်ဘယ်လိုလုပ်မလဲကိုကသာတန်ရုံးစင်ထားတာပစ္စည်းတန်ရုံးစင်မထားဘူးပစ္စည်းပြောက်ကြည့်ပါလားငါပစ္စည်းလားသူပစ္စည်းလားပြောကုန်မပြောဘူးကောက်တဲ့လူနာပါသွားတာလူသားဆိုရင်ဘယ်လောက်မှရက်ခံမှမသိဘူးငါမင်းကိုတန်ဖိုးထားတယ်မြတ်မင်းကကလက်တဲ့ဆန်ပြီးတော့ဟိုလုံးတော့ပါသွားဒီလုံးတော့ပါသွားဘယ်တော့မှမလာနဲ့ပြောမှာပစ္စည်းလက်ဒီတိုင်းပဲပစ္စည်းကယူတဲ့လူနာပါသွားတာဒါကြောင့်ကိုကသာစွဲနေတာဗျာသူကမစွဲဘူးပစ္စည်းကလူတွေထဲမှာလည်းဒီတိုင်းပဲကိုကသာချေကောင်းချစ်နေလိမ့်မယ်သူကချစ်ချင်မှချစ်မှာမချစ်တဲ့ပုဂ္ဂိုလ်ဘာလို့ချစ်နေတာလဲပြီးတော့သေမျိုးကိုဘာကြောင့်ချစ်နေတာလဲသေတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီး1 minute တိုင်ချစ်ပါပြီးတော့အဲ့ဒီသေမဲ့ပုဂ္ဂိုလ်ဒီနာတတ်တဲ့သဘာဝရှိတယ်နာတဲ့ချိန်မှာမခံစားတတ်ရင်ချစ်ပါအိုတဲ့ချိန်မှာမခံစားနိုင်ရင်ချစ်ပါမနိုင်မဲနဲ့တော့ဘာမချစ်ပါနဲ့တဲ့အဲ့ဒါတန်ရောစင်ပဲနော်နာကျင်မှုကိုပေးတယ်ပြီးတော့နောက်ထပ်လာမယ်သူကတော့နံပါတ်2ရူပါရာဂတန်ရောစင်ဒါလည်းလောပါပဲရူပရာဂဆိုတာဗျာဇန်ရတာတရားကျင့်တာတရားကျင့်တဲ့အခါမှာပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်ဆိုတော့ဇန်တွေရတယ်အဲ့ဒီဇန်ရပြီဆိုရင်ဘာဖြစ်လာလဲဆိုတော့မြမဖြစ်မှကိုသဘောကျတယ်မသိခင်ကလေးကဇန်နဲ့နေရတာကျင့်တတ်တာအဲ့ဒါကိုရူပရာဂတန်ရောစင်လို့ခေါ်တယ်ပြီးတော့နောက်ထပ်3အရူပရာဂတန်ရောစင်ဒါလည်းပဲလောပါပဲစိတ်ကိုကြည့်ဒါကာမစိတ်ဒါရူပစိတ်ဒါအရူပစိတ်ကာမစိတ်ဒီမကောင်းတာဆိုရင်အကုသိုလ်စိတ်12ပါကောင်းတာဆိုရင်ကာမကုသိုလ်10ပါရူပစိတ်မှာဆိုရင်ကုသိုလ်က5ပါ
အရုပစိတ်မှာဆိုရင်အရုပကုသိုလ်၄ပါးအဲ့ဒီအကြောင်းတရားတွေကြောင့်ရလာမယ့်အကျိုးအလုံးသည်ဘဝပဲဇန်လည်းဟုတ်တယ်ဘဝလည်းဟုတ်တယ်အဲ့ဒါတတ်မဲ့နေတာဒါကသမထဒါကလေအကုသိုလ်ဒုစရရဲ့ကုသိုလ်ထဲမှာဆိုရင်ဒါနရဲ့တိလရဲ့ကာမရာဂအဲ့ကြောင့်လူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ဆိုတူပဲဒါနလုပ်ပြီးတော့လူချမ်းသာနတ်ချမ်းသာအခုယောဂဖြစ်နေတယ်ဘဝတိုင်းယောဂမဖြစ်ခြင်းတာကာမရာဂဟောတရားကျင့်တယ်ပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ရတယ်ဒါရူပဇန်ဒါရူပရာဂပြီးတော့အရူပဇန်ရမယ်အာကာသနိစ္စယတနာဝိညာဉ်နိစ္စယတနာအကိစ္စယတနာနေဝတဉာဏတယတနာအဲ့ဒီဘုံနဲ့ပတ်သက်တတ်မဲ့တယ်အဲ့ဆိုရင် तू ကအရူပရာဂကြည့်လိုက်ကာမရာဂကြောင့်ရမယ်ဘုံက4 1 6ရူပရာဂကြောင့်က16အရူပရာဂကြောင့်က4 1 6ဥစဉ်ပြောတာက4သည်အကုသိုလ်ဒုစရကြောင့်ရောက်မဲ့အပဲ့4ပေါ့1သည်ဒါနနဲ့သီလနေတာသီလမမြဲဘူးဒါနနေတယ်မရှိတာမဟုတ်ဘူးเนาะရှိတယ်သီလမမြဲတာဒါနနေတယ်အဲ့ဒါ1လူသီလမြဲတယ်ဒါနမြရင်နတ်အဲ့ဒါကြောင့်လူပြေလူလောကမှာဒုဗိခန္ဒရကထမင်းငတ်တဲ့ပြဿနာဒါနနဲလို့သတ္ထန္ဒရကတတ္တဖြစ်တာသီလနဲလို့ရောဂန္ဒရကဒါလည်းပဲသီလအားနဲလို့ပဲအဲ့ဒါဦးဇင်းတို့လူပြေမှာကျုံရတာဟောနတ်ပြေတက်ကြည့်ပါလားဘာမှမရှိဘူးပြောမှာပေါ့ရှင်များအပက်ဘုံသားအပက်ဘုံကပြောနေကြမလို့ယောဂဖြစ်မဖြစ်ဘဝကောယောဂဖြစ်တာတက်ဆိုးနေတာကိုယ့်ကြည့်လိုက်ပါလားမဖြစ်ချင်တဲ့လေအဲ့လိုမျိုးတော့အပေါ်တက်မဲ့ဆိုရင်ကြည့်ရူပရာဂအရူပရာဂဒါကြောင့်တရားထိုင်နေကြိုက်တာပဲဒါနသီလသည်အာယုံနဲ့ကြိုက်တယ်ဒုစရသည်အာယုံနဲ့ကြိုက်တယ်အာယုံမကြိုက်လို့ကျင့်တဲ့ခါမှာဘာကြိုက်ပြန်လဲဇံပဲဖို့ဇံကိုကြိုက်ပြန်ရောအဲ့ဒါကိုရူပရာဂအရူပရာဂလို့ခေါ်တယ်နောက်ထပ်လာမယ်ပฏิဃတန်ရောစဉ်ဟုတ်ပြီနော်တန်ရောစဉ်3ပါပြီးသွားပြီကိုယ်မှရှိတာကိုကြည့်မယ်ဆိုတော့သိကြသလောက်တော့ဗျာရူပရာဂအရူပရာဂကိုယ်မှမရှိပါဘူးကာမရာဂပဲရှိသေးတယ်တရားကျင့်ပြီးတော့တရားမရသေးတဲ့၍ကာမရာဂအဆင့်ကမကျော်ဘူးအဲဒါကြောင့်မျက်စိလေးပိတ်တဲ့အခါမှာကိုလေသာသမီမတွေ့ချင်တော့ဘူးလို့ထင်ရပေမဲ့လို့မျက်စိဖွင့်လိုက်ရင်ပြန်ပြီးတော့တွေ့ချင်နေတာအဲ့ဒါကာမရာဂတန်ရုံစင်ပဲပြီးတော့နှစ်ထပ်လာမယ်၄ပฏิဃတန်ရောစဉ်ဟုတ်လားထူးထူးဆန်းဆန်းနော်တန်ရောစဉ်ဒေါသလည်းပဲခြီတာပဲတဲ့အဲ့ဒါကိုအခုဇာကရှိရမလားမုံဆွဲဆိုတာပฏิဃတန်ရောစဉ်ကမုံဆွဲကာမရာဂတန်ရောစဉ်ချစ်ဆွဲအခုမုံဆွဲပฏิဃဆိုတာဒေါသလေဒေါသရှိအောင်နဲ့မုံတာမဟုတ်ဘူးအဲ့ဒါမစ္စရိယကိုစားဆိုတဲ့၄ပါးထဲမှာအိဒါတော်လည်းကောင်းမစ္စရိယတော်လည်းကောင်းဘယ်သူနဲ့တော့ပေါင်းပေးတာလဲဒေါသနဲ့တော့ပေါင်းပေးတယ်အဲကြောင့်ပฏิဃတန်ရောစဉ်အခုမုံဆွဲကိုဇကရိုက်မှာလူတွေကမုံဆွဲလို့နားလဲတာမုံဆွဲခဲ့တာဒီဝရလောက်မုံဆွဲတာဘယ်သူရှိမလဲအဲ့ဒီလိုဇက်ကောက်တော့ဘယ်သူမှမရိုက်သေးဘူးဒီမဲ့ဒီမုံဆွဲလေးတော့ရိုက်ထားတာတွေ့တယ်ကြိုဘိုးတော့ကံကောင်းသွားတာပေါ့နေတို့တော့မင်းတို့တော့ရိုက်ထားတာပဲမုံဆွဲဒီဝရလောက်မုံဆွဲတာဒီဝရပဲရှိတယ်ဝတ္ထုတွေမှာလည်းကြည့်လိုက်
Kabane Chibido, Mount Swagara, do. I was at the gone. Dame bonnet, do copy the Lucy did. Doro Kabane Chibido. Papilo, Ada Chicano. Piedemo. Tanamo. I daughter so de Segalo, Tomo Padica, Thanos and Segalo. Luria Mombis and Papilo Sweater lay. Milumia uno. Chete dube Milumia mobu. Mona dule Milumia boo. Tabi me chete du jaro doa. A singma piela. A sing pinibila. Dilo tuibilo. Milumia. Monza jaro. Tigon simpinibila. Papilo simpidora le. Tigon mua simpidembo. Arajan. Usually for Mario, a monzo at Romia sheet. Pioja, come Jadilus, Matidi Bula. Lopon. Chete do Jaro, the Mago, Chowd. Chiswega. Monzo Jaro, Matidi Bula. Amli, the Kalida, a may Duru, they may Almilamdi. Mowing Midhali. Tabima mowing Mamida, Thanos. For Masalashi, Mo me. Mowing Meba. Tame Mombi, Sonida, Patiga, Thanos. Papilole. Total the Mobu, Ada, Misria. Kota Tade Pogola doing Rime, Kula, Adomajana Pogola Dream. Uzuno Nangama Ara. Chelsea at Trocone. Chelsea at Kilgone. Tira Wara Utah Bido. Below the body Andriga. Boama. Shune Titadalo. Kaimia de Ayaleswa, the Amlobo. Truly, do some loabu. Good lome, did up a dida. That just for kids. That cleat we. Malone, was it for Mariali, Canagwada, Lugibina. Tam a drink at Lugim Sandeo. Naromana Navia. Was it a dually logistic sense Jimby? Mon Midaleba. Mamona Mashibuli, Benedota Chidalo Mompuma, Montezo, Shamobu, Machapuda, wasn't a Jomudabe. A few Mumachida Lashide. Some a gone table, Machidale. Toda Valley. Tabi met 1,000 people. Ooh. Matubu. Those are peon 1,000 people. And I doubt. Do go Machabula. Mane on Juzaba. Mane Majuzainly. To Balo Le Sudago. The Kuzik you said. Do them Majanji Mabu. Do Jang Ashi Lama Bioba Nebulupio Bio. Then they nas when a deacon Papini be there. Do Kayabi, Jay won that. The course in music, say Tamali, a chicken tipit, Digon Modu. And you Monso every Chiso every Sandra de Conjo to Kuma Mabeo. Tabi me Punayara ne, the Pivi Nara Quarabo, Monsueragaro, Unawa, Chichinare. Chiswajaro, Pipi Bienare, and a Jugo to be in sweat and do it. Monso so sound and do it. Blue so Narajibe. A job, 1,000 people. Ludiga, 1,000 of your reason, Monda or 1,000 of Matimbo. Hida, 1,000 tenor, being 1,000 penny. I love you in what Tina. You're like what I mean, Monda 1,000 penny. Ludia, the Kero Kazavia. Kamara got 1,000 shidoli. Jajina, I think I'm fall in love with you. You're like, oh, talk about it. Chilo Moaraba. I'm a monoro, Machibao. Aja Mamonje Mula, Machibane. Kamaraga, 1,000 machine, Patiga 1,000 Machibo. Sulura, Loba machine, Toda Machido. Toda King on the Loba McCain Bookamia. Yanda so the Pogoali. Yana Mapikin, Anaga Bomaria, Doda, Kimida, Monso and Mishibu. Time a Chisashi de Rubaraga, Arubaraga, and she needed to wear. Anaga Bogo, the Biamapi of the day. Aja Ludiga, Monso and Machabi.
ချစ်စွဲတာကြိုက်တယ်အဲ့ဒီအချစ်စွဲတာကြီးอ่ะလေပဲဆိုရဟန္တာမဖြစ်မချင်းစွဲနေတာအဲ့ဘယ်ဟာမှမကောင်းဘူးတန်ရုံးစင်မှန်ဘယ်ဟာမှမကောင်းတန်ရုံးစင်မဖြစ်ချင်ပါနဲ့မင်းကလေငါတန်ရုံးစင်ရှိသလားတန်ရုံးစင်မရှိပါဘူးဟောတန်ရုံးစင်ကင်းတာမကောင်းဘူးလားအဲ့ဒါကိုလို့ရမရဘူးငါတန်ဖိုးထားသလားမင်းတန်ဖိုးမထားပါဘူးကွာဘာလဲသူ့မသူတို့ကိုလိုက်ငိုရမှာလားသူနာကျင်တို့ကိုလိုက်နာကျင်ရမှာလားကိုချစ်တဲ့သူတယောက်ပျော်ပျော်ရွှင်ရွှင်ကြည်ရင်နဲ့နေတာမမြင်ချင်ဘူးလားမေးကြည့်ပေါ့အဲ့ဒါပဋိကတန်ရုံးစင်ခေါ်တယ်နော်ပဋိကတန်ရုံးစင်ကအရာကောက်ကဒေါသနော်အဲ့ကြောင့်ဒေါသပဲဖြစ်ခံပါဒေါသကြောင့်စွဲတာမဖြစ်ပါစေနဲ့ဒေါသကြောင့်စွဲတဲ့ပုံကိုယ်တွေကမြင်နှံကြားတိုင်းဒေါသဖြစ်ရတယ်လောဘကြောင့်စွဲတဲ့ပုဂ္ဂိုလ်ဟာမြင်နဲ့ကြားတိုင်းလောဘဖြစ်ရတယ်အဲ့ဒါပဋိကတန်ရောစဉ်ဖြစ်ဘူးလားမေးကြည့်မုံနေတာကွာပြောရင်သိကြတယ်အဲ့ပုဂ္ဂိုလ်မမေ့တော့ပမာပြီးမှအများကြီးဒီခဏနေထွက်လာတာအဲ့ကြောင့်အဲ့မုံဆွဲဆိုတဲ့သဘောတရားရှိလို့သို့မဟုတ်မုံတဲ့တန်ရောစဉ်ရှိနေတဲ့အတွက်ငုတ်တယ်လို့ထင်ရပြီမယ်လို့ပြောလိုက်တဲ့ခါမှာပေါ်လာတာပမာရှိရမလားခွန်းတော့ပါတယ်ကွာဆိုစကလုံးသူသုံးတာခွန်းတော့ပါတယ်ကွာဆိုရင်မစွဲရဘူးဒါပေမဲ့ခွန်းတော့ပါတယ်တာပြောတာပထမတစ်ခါကျူးလွန်တယ်နောက်တစ်ခါကျူးလွန်တယ်နောက်တစ်ခါကျူးလွန်တယ်အေးကောင်မင်းလူဘာဝနော်မင်းငါ့ကိုကျူးလွန်တာ၃ခါရှိပြီ၃ခါရှိပြီဆိုကြတဲ့ကခွန်းလွန်တယ်ဆိုစကလုံးကဗဇာဖျားမှာပြောခဲ့တာအမုံတရားနှုံးသားမှာစွဲနေတယ်အဲ့ကြောင့်သူမမေ့တာသိမမိတာအဲ့မျိုးကိုယ်ကားကြီးတရားဥဒ္ဒါမမှတ်မိနေတာမတရားတော့မှတ်မိတာဘာကြောင့်လဲကြည့်လေတန်ရောစဉ်နော်အဲ့ဒါပတိကတန်ရောစဉ်တဲ့အောက်ထပ်တစ်ခုလာမယ်နံပါတ်5မာနတန်ရောစဉ်အဲ့ကြည့်အောင်မာနကတန်ရောစဉ်တဲ့မာနလေ60ရပဲဗျာသူနဲ့တန်ရောစဉ်တစ်မျိုးမာနရှိတဲ့သရဝါကိုလေနှိပ်ကြအောင်လုပ်ပြီးနေဆွမ်းရှိတယ်အဲ့မာနမဖြစ်ချင်ဘူးဒါပေမဲ့ဖြစ်လာတယ်ဒါပေမဲ့မရှိဘူးထင်ရတယ်နော်မရှိဘူးထင်ရတယ်မာနရှိတယ်ဗျနည်းနည်းတွန်းကြည့်ပါလားနည်းနည်းတိုက်ခံကြည့်ပါလားမင်းဘာကောင်းလဲငါဘာကောင်းလဲမင်းငါဘာထင်လို့ဒီတော့ငါအကြီးဆုံးပါတယ်အသက်မရဘူးအဲ့မာနတန်အောင်ဆင်ရတယ်ဟုတ်ပြီနော်ပြီးတော့နံပါတ်6ဒိဋ္ဌိတန်ရောစဉ်တဲ့အဲ့အယူဆလည်းကြည့်စွဲတယ်အယူဆလည်းစွဲတယ်အဲ့အယူဆစွဲလို့ကိုပြဿနာတက်တာဒိဋ္ဌိတန်ရောစဉ်ကြပဲကြမှာဟုတ်ပြီနော်ပြီးရင်နောက်ထပ်လာမယ်သီလပဒပရမတ္တတန်ရောစဉ်ခွန်သီလပဒပရမတ္တတန်ရောစဉ်အလေးချစ်ဟုတ်ပြီနော်ဒိဋ္ဌိတန်ရောစဉ်သီလပဒပရမတ္တတန်ရောစဉ်သူလည်းဒိဋ္ဌိတော့ဒိဋ္ဌိပဲဒါပေမဲ့မတူဘူးဒါကအယူလွဲယုံပဲဒါကအယူလွဲယုံမကဘူးအကျင့်ပါလွဲတာမဟုတ်တဲ့အကျင့်တွေကိုကျင့်ပြီးတော့လေကောင်းတဲ့နေရာရောက်မယ်လို့ထင်တာအဲကြောင့်တန်ត្រာမှာလေပုရုဇဉ်ဖြစ်နေပေမဲ့လို့မဟုတ်တဲ့ကျင့်တော့မကျင့်ပြားစေနဲ့မှားတဲ့အယူလည်းမယူပြားစေနဲ့လို့တန်တာတဲ့လူတွေဟာဘာလုပ်တဲ့နေလဲဆိုရင်ဦးဇင်းတို့တတိပဋ္ဌာန်ကြောင်းရင်ပြောပေးမယ်လူတော်တော်များများပေါ့နော်အခုခေတ်စကားနဲ့ပြောလို့ဆိုရင်ဗုဒ္ဓဘာသာဖြစ်တာကိုမြန်နိုးတယ်ပေါ့လေအဲကြောင့်ဗုဒ္ဓဘာသာရဲ့တော်တော်ကိုနေရာယူတာပဲဗုဒ္ဓဘာသာဖြစ်တာကိုတန်ဖိုးထားတယ်ပေါ့အဲဘဝနဲ့ဘဝတိုင်းဘာသာချမ်းဖြစ်ရင်ဗုဒ္ဓဘာသာဖြစ်ချင်တယ်ကျန်ကျန်ဖန်ဖန်ကဘာနဲ့ဖျားပွင့်တာမှမဟုတ်ပဲနဲ့အခုအရိမတ္တရာမြတ်စွာဘုရားပွင့်ပြီးရင်နောက်ထပ်ဖျားမရှိတော့အဲ့ဆိုရင်အရိမတ္တရာမြတ်စွာဘုရားပွင့်ပြီးတဲ့နောက်ကဘာပြတ်ဖို့အတွက်59ကံကြံသေးတယ်ဟုတ်ပြီနော်အဲ့ဒါဖျားမရှိဘူးဗုဒ္ဓဘာသာဆိုစကားလုံးပြောတဲ့လူတွေပြောတာနောက်ထပ်
59ကပြည့်သွားတယ်တကယ်ကဘာတစ်ခုရဲ့တက်တန်းဒီ64ခန့်ရှိတယ်သင်ခဲ့ပူပြီလေဝီတီမုတ်ပိုင်းမှာလေဟာလားအဲ့ဒီတည်းကသင်နေမတယ်ဘူးအဲ့လိုတော့မရဘူးလေ64ခန့်ပြည့်ရင်ကဘာပြတ်မယ်အခုဦးဇင်းတို့နေတဲ့ကဘာကြီးပေါ့နော်စစ်ကြောလာနန္ဒာထက်မှာတခုပါဝင်ဖြစ်တဲ့ဗုဒ္ဓပွင့်တဲ့နေရာကဘာပြတ်တဲ့ခါမှာစစ်ကြောလာနန္ဒာပြတ်တာမဟုတ်ဘူးနော်စစ်ကြောလာ1000ပြတ်တာမျိုးရှိမယ်ဒါအိမ်နီးနားချင်းမီးလောင်တယ်လို့ပေါ့နော်ဟုတ်ပြီကဘာမီးလောင်သွားပါပြီတဲ့ကဘာပြတ်သွားပြီနောက်ထပ်ကဘာဖြစ်လာနိုင်မယ်အဲ့လိုဖြစ်လာတဲ့ကဘာပေါင်း3သိန်းကဘာပေါင်း3သိန်းဟုတ်ပြီနော်တကယ်ပါတကဘာတက်တဲ့64ကအဲ့လို64ကဘာပေါင်း3သိန်းတိပြောင်းမပွင့်ပြီးပြီဘယ်မှာတော့ရှာမှာဘုရားပါလားအဲ့ကြောင့်ဦးဇင်းတော်ကလေအယူဆပဲဖြစ်ဖြစ်ကျင့်သုံးတဲ့အကျင့်ပဲဖြစ်ဖြစ်ဗုဒ္ဓဘာသာမှားတယ်ပြောတာမဟုတ်ဘူးနော်လူတွေတော်တော်ခက်တယ်ဦးဇင်းတော်ကအဲ့ဒီဘာသာဆိုစကားလုံးအခုဦးဇင်းတော်လေစာကိုသင်ပြီးတဲ့အခါမှာဘာသာလည်းမခံတော့ဗုဒ္ဓလည်းခံတာတယ်နောက်မှထည့်လိုက်တယ်ဗုဒ္ဓသာသနာသန္တရာခီးသွားတဲ့အခါမှာဗုဒ္ဓပြောတဲ့သာသနာကိုသာကျင့်ဖះပွင့်မပွင့်မမှားဘူးမမှားတဲ့အတွက်အကျင့်မမှားဘူးမမှားတဲ့ဘာအယူဆမမှားဘူးအဲ့ဒါဥစဉ်သိကိုသိရမယ်မသိလို့မရဘူးဗျတော်တော်များများတော့ဒီရောဗုဒ္ဓဘာသာပဲဖြစ်ချင်ပါတယ်စိတ်ကူးမြင်တယ်ဗုဒ္ဓဟောကြားထားတဲ့သာသနာခေါ်တဲ့အကျင့်ကိုပဲကျင့်ချင်ပါတယ်ဆိုတဲ့စကားပြောရမှာဘာဖြစ်လို့လဲဖះမြင်လည်းမပွင့်တော့ဒါပေမဲ့ဖះနဲ့တစ်ခါတွေ့လိုက်ကောင်းကောင်းကျင့်ကောင်းကောင်းပြောင်းလို့ကောင်းကောင်းကျင့်လိုက်အမြဲတမ်းကျင့်နေမိတယ်အာဒေဝနာတတိအာဒေဝနာတတိဒါပေမဲ့ခေတ်စကားတော့ဘာသာသုံးတယ်နော်ဘာသာဒီ ism သို့မဟုတ် religious ဦးဇင်းနဲ့ပြီးတဲ့ဆရာတော်မြင်များပေါ့နော်ဗုဒ္ဓသာသနာကိုဘာသာအနေနဲ့သူတို့မယူဆဘူးအဲ့ဒါဦးဇင်းတို့သိထားဖို့သူက philosophy လို့သူကပြောတယ် philosophy ဆိုဒီကတော့အတွေးခေါ်ပေါ့နော်အတွေးခေါ်အပြင်ဦးဇင်းတို့ practice လေ့ကျင့်ဖို့သူက center of the mind စိတ်ကိုအဓိကအခြေခံတဲ့အတွက်ဒီမကြည့်ဒိဋ္ဌိဆိုတာစိတ်ကိုအဓိကအခြေခံတာကိုယ့်အယူဆလေစိတ်ကိုယူဆပြောင်းသွားရင်ဒီမကြည့်အပြောအဆိုအလေ့ကျင့်အကုန်ပြောင်းတယ်ဒီနှစ်ခုကိုရေးကြည့်တယ်ဒီနှစ်ခုအပယ်ပို့မှာဟုတ်ပြီနော်ဒီနှစ်ခုဦးဇင်းတို့ရေးကြည့်လို့ပြောနေတာအဲ့ဆိုတော့ဦးဇင်းတို့ကဗုဒ္ဓဟောတဲ့သာသနာဆိုလိုတာသီလသမာဓိပညာ3ခုကိုကျင့်နိုင်တဲ့တောသူဖြစ်ရပါလို့သို့မဟုတ်မှန်မှန်ကန်ကန်ကျင့်တောသူဖြစ်ရပါလို့ဘယ်တော့မှဒိဋ္ဌိမဖြစ်ဘူးဘယ်တော့မှအကျင့်မမှားဘူးရှင်ဖြစ်နိုင်လို့လားလို့မေးလိုက်မယ်ဖြစ်နိုင်တယ်ဗျဦးဇင်းတို့ပဋ္ဌာန်းသင်တဲ့အခါမှာလာပါလိမ့်မယ်ဒါပေမဲ့ဦးဇင်းတို့ကိုစဉ်းစားနေရတာပေါ့နော်ဒီအဘိဓမ္မာကိုတပတ်မှာ4 ရက်သင်တယ်တနင်္လာအင်္ဂါဗုဒ္ဓကြာသပတေးပေါ့နော်4 ရက်သင်တယ်ဒါပေမဲ့ခုဆောင်ဝဲပြင်မဲ့ပုဂ္ဂိုလ်ကရှိလာတယ်လေဆောင်ဝဲကဒီဇင်ဘာဆိုဖြေရမှာအခုအောက်တိုဘာကျမှနိုဝင်ဘာတလပဲရှိတော့တယ်လေသင်္ကန်းစာမကုန်သေးဘူးဒီတိုင်းသွားနေရင်ဆောင်ဝဲဖြေတဲ့လူအတွက်သင်္ကန်းစာမကုန်တော့လေဖြေဖို့တော်တော်ခက်ခဲပါတယ်ဒါတတိယဆင့်မှာဒါ level 3ပေါ့နော် level 3မှာဒါက first lesson ပဲရှိသေးတယ်အဲ့ဒါတော့မှလေ first lesson မှာ chapter 1ပဲရှိသေးတယ်ဝေးကျန်သေးတယ်အဲ့ဆိုဘာလို့ကိုစိတ်ကူးလဲပေါ့နော်ဥစဉ်က2 ရက်စီခွဲပေးဖို့စိတ်ကူးထားတယ်ဘယ်နေ့ခွဲပြမလဲတော့မသိသေးဘူးအခုဒီဆောင်မဲ့ form တွေတင်ဖို့အတွက်ကြော်ညာပြီလေအဲ့ဒါဖြေမဲ့လူတွေလည်းဘာပဲပြောလေအောင်ဖို့လည်းလိုသေးတယ်ဗျာပုံစံဘောဗျဖြေမှတော့အောင်နေတာပေါ့မာနတန်ရုံးစင်တွေရှိနေတာဟာယူတခြားမဟုတ်ဘူးမာနတန်ရုံးစင်ဆိုတာကြွားကြတက်တက်မျိုးဆို
ဖြစ်ရင်အောင်ခြင်းတယ်လုံရင်ရခြင်းတယ်ဘာဖြစ်လာလဲငါအောင်တာဒါတော့ပြောလို့မရဘူးနော်ရှိပါကိစ္စမရှိဘူးမာနတန်းစင်ရှိပါမလေးတီးတော့မာနတန်းစင်မဖြစ်ချင်တော့ပါဘူးလေဆိုအဲ့လိုတော့မလုံးနဲ့ဗျပိကက်ကက်နဲ့ဗုဒ္ဓစာပေကိုသင်ကြားလို့မာနဖြစ်စမ်းပါစီမဥစ္စာရှာပြီးတော့မာနတက်နေတယ်မှာမဟုတ်တာဝိသာခရဲ့မျိုးသမီးဓမ္မဒေနာဆိုတဲ့ဒီတိုင်းပဲမာနအကြောင်းပြုပြီးတော့ရဟန္တာတိဖြစ်အောင်သူစူးစမ်းခဲ့တာပဲလေနော်အဲ့ဒီပုံကိုယ်တွေဥစဉ်ကနည်းနည်းလေးငဲ့ကြည့်ရမယ်အဲ့ဒါနောက်တစ်ပတ်လောက်ဖြစ်မလားမသိဘူးဒါလည်းဥစဉ်ဆက်တင်သွားမှာပါဒါ2ရက်ပြီးတော့စာမွေးဖြေမဲ့လူတွေလေ့ကျင့်ခန်းပြီးရင်မြင်းမြန်းဆက်ဆက်နဲ့ရအောင်နီးကိုဥစဉ်သုံးသွားဖို့ပေါ့နော်ဒါမှတက်ဆက်ကြီးလာတက်ပါကိစ္စမရှိဘူးတက်တာတက်နေအဲ့လိုသင်တဲ့ထဲမှာဥစဉ်တို့ပစ္စည်းပိုင်းဆိုတာဒီပိုင်းပြီးရင်ပေါ့နော်ပစ္စည်းပိုင်းဆိုတာရှိတယ်အဲ့ပစ္စည်းပိုင်းမှာအာသေဝနာတတိဆိုတဲ့အာသေဝနာပစ္စည်းဆိုတာပါတယ်လေအဲ့ဒီအာသေဝနာပစ္စည်းကိုအကျယ်သင်တဲ့အခါမှာကိုကျင့်ခဲ့တဲ့တရားတခုကိုသိခဲ့တဲ့အတိတ်တခုပျောက်ပြတ်မသွားပဲနဲ့ကိုနောက်ကိုထက်ကြက်မကွာပါနေတယ်ဆိုတာကိုသိထားဖို့အဲ့ဆိုရင်ဘဝဆိုတာရခဲ့တဲ့အခါဆရာဆိုတာတွေ့ခဲ့တဲ့အခါမှာဆရာမှားရင်လည်းမှားတယ်ဆိုသိဖို့လိုတယ်ခက်တာကဆရာမှားတာမှားမှမသိလို့အင်ဂူလိမာလာဆိုတဲ့ပုဂ္ဂိုလ်ပေါ်လာတာတကယ်လို့သာဆရာမှားတာမှန်မှန်သိခဲ့မယ်ဆိုရင်အဟင်သာဆိုတဲ့လူတယောက်အင်ဂူလိမာလာဖြစ်စရာအကြောင်းကိုမရှိဘူးဒါကြောင့်မို့ကိုမမှန်နေပါဒါပေမဲ့သူများမှားတာကိုသိဖို့လိုတယ်ရှင်မြတ်ဘလို့တော့ကိုမမှန်နေသူများမှားတာကိုသိဖို့ဆိုသာရိပုတ္တရာနဲ့ရှင်မောဂလန်ဥပတိတနဲ့ကောလိတာသူတို့ဒီအမှန်တရားကိုရှာလို့မတွေ့သေးဘူးဒါပေမဲ့သူများမှားတာကိုသူတန်းသိတယ်အဲ့ဒါမမှားတော့မှားတာသိရင်မမှားဘူးမှန်တာမသိလို့သာမမှန်သေးတယ်မှန်တာပါဆိုသစ္စာလေအဲ့ဒါကြောင့်သိသိဆရာနဲ့တော့တွေ့တာသိသိဆရာကြီးဟောတဲ့တရားကျင့်တဲ့ကျင့်ကိုသူနားလဲထောင်တယ်ကျင့်တဲ့ကျင့်ကြည့်တော့ဟာဒါအမှားကြီးတွေပြောင်းကြီးပဲမှားကြီးမလို့ချင်ဘူးငါလိုချင်အမှန်အဲ့လိုဖြစ်နေရမှာအဲ့ဒီတော့ဘာလို့လဲဆိုတော့ဒိဋ္ဌိတန်ရောစဉ်ရယ်သီလပဒတန်ရောစဉ်ဘာဖြစ်လို့ဆိုဒိဋ္ဌိကတန်ရောစဉ်ဖြစ်သွားတာတခြားမဟုတ်ဘူးမှားယွင်းတဲ့အယူဆတစ်ခုကိုယူတာကြားရင်ဖြောင်းရခက်တယ်ပြင်ရခက်တယ်ဘာဖြစ်လို့တန်ရောစဉ်ဖြစ်သွားလို့အဲ့ကြောင့်အမှားကိုဘယ်တော့မှမယူမိစေနဲ့ကိုယ့်ရဲ့စိတ်ထဲမှာအမှားလို့ထင်ရင်အဲ့အမှားကိုအမှန်အနေနဲ့ပြောနိုင်မှပို့ကိုစီသွားပြီးတော့မေးပါစတန်ဒဝါဝါရောင်ဝါဝါနဲ့ကျင့်နေပါလုံးနေပါနဲ့ဒီတိုင်းပဲသီလပဒပရမတ္တလဲမှားယွင်းတဲ့အယူဆတစ်ခုယူပြီးတော့ကောင်းမွန်တဲ့အကျိုးရမယ်လို့တော့မမျှော်နဲ့မဖြစ်နိုင်ပါဘူးအဲကြောင့်ဒုစရိုက်လုပ်ပြီးတော့ကောင်းတဲ့အကျိုးရမယ်လို့မျှော်နေတာအမှားကြီးပဲမဟုတ်တာလုပ်ပြီးတော့ကောင်းတဲ့အကျိုးရစေရမယ်လို့ပြောတာလိမ်ညာတာပဲမဖြစ်နိုင်ဘူးကြည့်အဲဆိုရင်ဘာလုပ်ဖို့လိုလဲဆိုတော့မှန်ကန်တဲ့အတိကောင်းမွန်တဲ့အကျင့်ကိုဆရာမရှိပေမဲ့ကိုသိပြီးကျင့်အောင်လုပ်ထားဖို့လိုတယ်ဗုဒ္ဓဆိုတော့တစ်ခါပေါ်သွားပြီခဏပေါ်ပေးမှာမဟုတ်ဘူးဘလောက်ဝန်နေစရာကောင်းလဲအခုချီကဘာပေါင်းတသိန်းတီဖះမပွင့်ဘူးတဲ့ကဘာပေါင်းတသိန်းတီဖះမပွင့်ဆိုရင်ကဘာပေါင်းတသိန်းတီကုသိုလ်အကုသိုလ်မကြဘူးလေဒါပေမဲ့မကြဘူးဆိုရင်မကျင့်နိုင်ဘူးလားရှိတာပေါ့အကြတဲ့မှာအပယ်မကြောက်နေတဲ့ပုံရှိတာပဲကဘာတသိန်းတီအပယ်မကြောက်ကဘာတသိန်းတီအပယ်မကြောက်နေတဲ့ပုံရှိတယ်တိအသင်ခြေတီအပယ်မကြောက်နေတဲ့ပုံရှိတယ်ဘာနဲ့နေတာဆိုရင်ခုနကဖះတဆုနဲ့တွေ့တဲ့အခါမှာမှန်ကန်ကောင်းမွန်တဲ့အကျင့်ကိုကျင့်ခဲ့တဲ့အတွက်ဘယ်တော့မှဖတ်မကြောက်တရဏကမနိယမထေသူဆိုရင်အသင်ချင်းနဲ့ချီပြီးတော့အပယ်မကြတာအတော်ထူးဆန်းတဲ့ဖုန်းကြီးပေါ့လေမထေကြီးအခုဂေါတမဖះလက်ထက်မှာရဟန္တာဖြစ်တယ်ဂေါတမဖះမတိုင်ခင်အသင်ချီပြီးတော့အပယ်လုံးဝမကြဘူးလူတွေကြောက်တာကတခြားမဟုတ်ဘူးမှားယွင်းတဲ့ယူတာ
မှားတဲ့အကျင့်ကိုကျင့်တဲ့ဒီအပယ်ကြားခြင်းအကြောင်းဆိုသိထားတာဖြစ်တဲ့အတွက်အပယ်မကြားခြင်းတို့ဘဝတဲ့ဘဝတဲ့ဗုဒ္ဓဘာသာဖြစ်ရခြင်းပါတယ်အဲ့မျိုးမှားတာမကျင့်ခြင်းပါဘူးလို့ပြောတာပေါ့နော်အဲ့ဒီပုံကိုယ်တွေအတွက်အဖြေဥစဉ်ထုတ်ပေးသွားမှာပါအာတေဝနာကတော့ဥစဉ်တို့က example အနေနဲ့ပေါ့နော်ဒါတာရကအနေနဲ့ဥစဉ်တို့သုံးဖို့နောက်ထပ်ခန်းလာလိမ့်မယ် body pekya သင်္ကာဟဆိုတာအဲ့တတိယခန်းအဲ့တတိယခန်းမဥစဉ်ပြောပေးမယ် how to practice သိကျင့်တဲ့နည်းကိုပြောပေးမှာပေါ့နော်ဟုတ်ပြီအခုတန်ရောစဉ်9ပါးပြီးသွားပြီသီလပဒပရမတတန်ရောစဉ်ဘာဖြစ်လို့ဒိဋ္ဌိတန်ရောစဉ်နဲ့သီလပဒပရမတတန်ရောစဉ်ကိုဦးစားပြီးပြောတယ်ဆိုရင်လူတွေအခုလောကမှာမှားတာများနေလို့မှားတာတော့တော်တော်များတယ်အဲ့တော့ကိုယ်မပါဖို့အရေးကြီးတယ်အတွေးကိုမမှားနဲ့အလေးချင်းမမှားနဲ့မဟုတ်တာလုပ်ပြီးတော့လွတ်မဲ့လို့တော့သွားမတွေးလိုက်ပါနဲ့မှားတဲ့အယူတစ်ခုယူပြီးတော့မှန်တဲ့အတွေးကိုတွေးနိုင်မယ်လို့တော့မထင်နိုင်ပါနဲ့မဖြစ်နိုင်ဘူးဟုတ်ပြီနော်အဲ့တော့တန်ရောစဉ်7ပါးမှာတန်ရောစဉ်9ပါးပြီးသွားပြီနောက်ထပ်3ပါးကျန်တယ်ဒီနေ့တန်ရောစဉ်ပြအောင်ပြောမှာတန်ရောစဉ်2မျိုးဟုတ်ပြီနော်နောက်ထပ်လာမှာကနံပါတ်8နံပါတ်8ကဝိစီကိစ္စတန်ရောစဉ်8ဝိစီကိစ္စတန်ရောစဉ်တန်တရားအဲ့တန်တရားနဲ့တန်ရောစဉ်တော်တော်ဆွဲတယ်ဗျဟိုလူမြင်တန်တရားဒီလူမြင်တန်တရားမပြောက်ဘူးပြောက်အောင်ဖြောက်ရတယ်ဟုတ်ပြီနော်ပြီးတော့နံပါတ်9ဩဒေစာတန်ရောစဉ်ဒါတော့ဒီတန်ရောစဉ်တော့ကိုယ်နဲ့မဆိုင်သလိုထားလိုက်ရဟန္တာဖြင့်အော်တိုပဲလိမ့်မယ်ဩဒေစာတန်ရောစဉ်ဆိုတာဘာလို့မှမသိဘူးဘာလို့မှသိလို့လောက်တာတော့မှဘာလောက်နေမှမသိဘူးဥပမာဆိုပါစို့ဖျားရှိခိုးတယ်ဖျားမရှိခိုးခင်ကဖျားရှိခိုးခြင်းတယ်တချို့ဆိုရင်ဖျားရှိခိုးခြင်းလောက်တဲ့စိတ်ကိုမပေါ်ဘူးအဲ့ဒါဩဒေစာတော်အာကြီးတယ်တချို့ကြအဲ့လိုမျိုးဖျားရှိခိုးခြင်းတယ်ဟောရှိခိုးတယ်ဟုတ်ပြီဖျားရှိခိုးပါပြီတဲ့အဲ့ဒီဖျားရှိခိုးတဲ့အချိန်မှာဖျားပေါ်စိတ်ရောက်လာဆိုမဟုတ်ဘူးဟိုလွင်းဒီလွင်းဟိုဘယ်လွင်းမှမသိအဲကြောင့်နံပါတ်1ဘာလို့မှမသိဘူးနံပါတ်2ဘာလို့နေမှမသိဘူးသူမြတ်မင်းဘာလို့နေရလဲမင်းဖျက်ရှိခိုးနေမမြင်ဘူးလားအော်အဲ့လိုမျိုးလူတွေကသူမြတ်အပြစ်တင်သေးတယ်ဒီတိုင်းပဲတရားထိုင်တဲ့ပုဂ္ဂိုလ်ပရမတရားထိုင်မဆိုတာကိုမသိခဲ့ဘူးဒါပေမဲ့တရားထိုင်မှကိုသိလာတယ်တရားထိုင်တယ်တရားထိုင်နေမှမသိဘူးဒီတိုင်းပဲလမ်းရှောင်းနေမှမသိစကားပြောနေမှမသိထမင်းစားနေမှမသိဘာဖြစ်လို့လဲကာမရာဂတန်ရောစဉ်ခေါ်တဲ့အာယုန်တွေကဖုံးလွှမ်းထားတာဖြစ်တဲ့အတွက်ဩဒေသကဘာဖြစ်နေမှမသိတာအဲ့ဒါဩဒေသတန်ရောစဉ်ခေါ်တယ်ဟုတ်ပြီနော်ပြီးတော့နောက်ထပ်ကအဝိဇ္ဇာတန်ရောစဉ်တဲ့30အဝိဇ္ဇာရောစဉ်တဲ့အဝိဇ္ဇာတော့သိပြီးသားပါဗျာမှားတဲ့အသိအဲ့ဒီမှားတဲ့အသိကလေသစ္စာကိုအသိမှားတာပဲเนาะတခြားအသိမှားတာမဟုတ်ဘူးเนาะလူဖြစ်နတ်ဖြစ်ပြမဖြစ်ကိုအသိမှန်တယ်သူအနေနဲ့ဆိုရင်ဘာပဲသူအသိမှားတာလဲဆိုတော့ဒုက္ခမှန်မသိဘူးသမုဒိယကိုသမုဒိယမှန်မသိဘူးနိရောဓမှန်မသိဘူးပြီးတော့မေဃမှန်မသိဘူးဒုက္ခမှန်မသိတော့သူကဒုက္ခလို့ထင်တာသမုဒိယတန်ရောစဉ်မှန်မသိတော့တွေ့ရမယ်လို့ပဲထင်တာနိရောဓဒုက္ခကင်းမှငြိမ်းချမ်းမယ်လို့ဗုဒ္ဓကဟောတာအဲ့ဒါသစ္စာလေဒါပေမဲ့သူရဲ့အတွေ့အထဲမှာနိဗ္ဗာန်ရောက်မှငြိမ်းချမ်းတာမဟုတ်ဘူးဘောထဲမှာလည်းငြိမ်းချမ်းလို့ထင်တာသစ္စာအနေနဲ့ကျင့်မှရမယ်ဒါပေမဲ့သူကကျင့်เสียမလို့ထင်တာအဲ့ဒါအလုံးဒီအဝိဇ္ဇာတန်ရောစဉ်တဲ့ဟောအဲ့ဒါဆိုတုတ်တန်ဒီအလုံး7ပါပေါ့နော်7ပါတန်ရောစဉ်7ပါတုတ်တန်ဒီဗိဓမာနီကဘာမှမခက်ပါဘူးသူကဗိဓမာနီတွဲပြီးရေးပြမှာပေါ့နော်တုတ်တန်ဒီဗိဓမာနီတုတ်တန်မလေးရေးလိုက်တာလေ
အမြန်လွင်အဲ့လိုကြီးပဲကာယလဟုတာစိတ်တလဟုတာမြင်တယ်တုတ်တံသူလဲ7ပါး1ကာမရာဂတန်ရောစဉ်ပြီးတော့နံပါတ်2ရူပရာဂနံပါတ်3အရူပရာဂနံပါတ်4ပတိကနံပါတ်5မာနနံပါတ်6ဒိဋ္ဌိနံပါတ်9သီလပတ္တနံပါတ်8ဝီစီကိစ္စနံပါတ်9ဩဒေသနံပါတ်10အဝိဇ္ဇာဒါတုတ်တယ်ဟုတ်ပြီနော်ဒါလည်းတစ်ခုပေါင်းမယ်အခုလာမှာကအပိဓမ္မာ32မျိုးရှိတယ်တုတ်တန်နည်းရဲ့အပိဓမ္မာနည်းရဲ့အပိဓမ္မာနည်းကိုကြည့်မယ်ဆိုရင်1ကာမရာဂဒီမှာကရူပရာဂအရူပရာဂလာတယ်ဟိုဘက်မှာကျတော့ဘဝရာဂ2ဘဝရာဂဒါပေါင်းလဲဆိုရင်ရူပနဲ့အရူပဒါကိုဘဝလို့တော့ပေါင်းလိုက်တယ်မှတ်ရလွယ်အောင်လုပ်ပါအဲ့ဒါဘာလာမလဲပြီးပတိကအဲ့အတိုင်းလာမှာအဲ့ဆိုရင်4က3ဖြစ်လာတယ်3ပတိကတန်ရောစဉ်ပြီးရင်ဘာလာမလဲဆိုရင်မာနတန်ရောစဉ်ပြီးတော့5သူကဒိဋ္ဌိတန်ရောစဉ်ဒီမှာ6ဒိဋ္ဌိတန်ရောစဉ်6ဘာလာမလဲဆိုရင်သီလပတ္တသီလပတ္တခောဝီစီကိစ္စရှင်းတဲ့ကိုပြောင်းတယ်ဒီမှာကကိုကဩဒိစ္စအခုရှင်းတဲ့ကိုဒီမှာတခုရောသွားတယ်ရူပရာဂအရူပရာဂကိုဘဝဆိုယူလိုက်တဲ့အတွက်သူတခုရောသွားတယ်အဲ့ဆိုရင်ဩဒိစ္စပြုတ်ပြီးတော့အိတ်တန်နဲ့မရှိဝင်လာတယ်ရှစ်အိတ်တန်ကိုမစ္စရိယ10ကတော့အဝိဇ္ဇာပဲဩဒိစ္စနေရာမှာအိတ်တန်မရှိဝင်လာတယ်ဒီမှာကရူပရာဂအရူပရာဂဘဝရာဂဘာဖြစ်လို့ဆိုရင်ဘဝပဲလေဒါကာမဘဝဒါရူပဘဝအရူပဘဝဒါကြောင့်ဘဝချင်းတူတာမလို့သူကပေါင်းလိုက်တယ်အဲ့ဆိုရင်သူကဘဝရာဂကျန်တာပတိကမာနဒိဋ္ဌိသီလပတ္တဝိသေကိစ္စအဲ့ဒါအားလုံးတူတယ်ဒီမှာဩဒိစ္စနေရာမှာအိတ်တာမရှိယကျန်တာဒီအဝိဇ္ဇာအားလုံးတူတူပဲအိတ်တာလေးဒီတိုင်းပဲအိတ်တာတန်ရောစဉ်ရှိတယ်ကိုထက်သားတဲ့ပုံကုနဲ့ပတ်သက်ပြီးသူ့အကြောင်းဘယ်ချင်းကြားလိုက်နားတယ်အိတ်တာဖြစ်နေတော့မစ္စည်းဒီတိုင်းပဲမပေးခြင်းမကမ်းခြင်းဘူးအလှခံလာတိုင်းတောင်းတယ်လို့လာတိုင်းလာမကိုကြောက်နေတာတစ်ခါတော့တောင်းခံပြီးနောက်တစ်ခါလာတောင်းမှာကိုကြောက်နေတာအဲ့ဒါ mystery အနိုင်အောင်စခေါ်တယ်ဟုတ်ပြီနော်ဒါသုတ်တန်ဒီအပြီးတမှာဒီဒါပေမဲ့ဒီပဲရှင်းစရာမလိုတော့လေတူတူပဲလေကာမရာဂရူပရာဂအရူပရာဂအဲ့ဒါဒီလောဘပရိကကဒေါသဒါလောဘဘောရာကလည်းလောဘပဲပဋိကကဒေါသမာနကမာနပဲဒိဋ္ဌိကဒိဋ္ဌိသီလပတ္တကလည်းဒိဋ္ဌိပဲပြီးတော့ဝိသေကိစ္စဝိသေကိစ္စဝိသိကိစ္စပြီးတော့ဩဒိစ္စကဩဒိစ္စအဝိဇ္ဇာကမောဟစာမဖြစ်မဲ့လို့ဒါရောသိဖို့လိုတယ်
Kamaraga sura babura le David le pure me being a yagole diame. Over to Ruben. I thought that was going to change you like that. Obino. Adima a pair chubby met 1,000 she did it. I got Oran Baggy and Odan Baggia. I'll go switch out my boss sweating my Madubu. Obino. All man near Biore, oh, Jame Hamio. Kamaraga. Kamabua, Bonama nasal. Obino, being a bad chabima, she, Oma, Padiga. Pay Dosa, young Libya. Dosa, me do a biolo. Pido, a pet Jazimha, Lame, Deity or Yide, Mana Doyle, Queen Mide. Anamobu, Deity, Tilabda. I bet the night. Ay, Kamaraga ye, Padiga ye, Deity ye, Tilabda ye. Being we seek is. Erago, Deity, Tilabda, we seek is a donko, not on the yard. Deity ne, we see Kesa. Hobina, Rubaraga, Arubaraga, Mana, Odesa, Awizaga, Odem, Bagia. A te, Bima bone, settle tada. Rubaraga, Arubaraga, Mana, Odesa, Awiza, Tetlow sheet, a bemjao. Tabi men, Kamaraga, Padiga, Deity, Dilabada, Wizikizashi, a bejame. Hobino, that's a bejama, a bemjare. A te, oh, Nechanquelement, no? A te. That a tesudaga, Pima bonus sign. Also, Kama bonus sign. How we know? Kama bone set the target, Dionysian ye. Pido Bima bone to set the target, Dionysian ye. How we know? A te out. A tega, Budulamazin. De Ruba Raga. Ne a Ruba Raga. Do Mana Le O Desa. Pido Nga Awaza. That a te. How we know? I'll go down there. A tesura Bima. Oh. Also, Kama. Kama saying, Lee did chop. Liga a belebo, Tigga, Lubo, Chauga, Nebi. Hobby to a being examiners in Kamaraga side. Di Kama Raga. Ne Padiga. To Deity. Lee Tilabda. Nga we see case. Selo. Two sanaga. Uzinomali. Kamaraga take miare. Padiga miare. You saw take Guerave. Look at ya. To come on mo. Pino Lobiza Yaolet and their shidelo. Who am a young dear mayo? Toto two Sunday. And I have pure about Piandedwara. Rubaraga Arubaraga Mana Shilu Mana Chilu Miauno. Mana Chi and Wamabe. Odessa Aweza. Tariga Dua. The Mabu, dead say nade. Da Shinidum Hobo no. And you say she, they are changing it. Kamaraga Salida, they are changing them shido. See why Jiwa Lumui. I is the Mienave, late 20. Imagine. Along the long in Tanabe. Dilave. Aja Dua, Qualamazwin, Dusra Dana Dilaye. Do Surai. Pido Dana Dila. Dilabe. Dilamu out of Meluria. I just call the logo Bianchiare. Nala the logo, a botemala out of Mala. Some tau, Machimajin. Some tau Chine,
ဇက်မရမချင်းအပေါ်မရောက်သေးဘူးအဲကြောင့်အဆင့်မြင့်တယ်ဆိုတာဒီမကြီးအထက်ကိုမရောက်မချင်းမြင့်တယ်လို့ပြောလို့မရဘူးဘယ်တော့ပဲအောက်မှာနေအပယ်ကြမှာနေတယ်ပြောတာမဟုတ်ဘူးလေအပယ်မကြလဲနေနေတာပဲအပေါ်နဲ့ဆိုင်ဒါကြောင့်ဒါနနဲ့ပဲမပြောပါနဲ့သီလနဲ့ပဲမပြောပါနဲ့ဒါနသည်လောဘကိုတတ်ဖို့သီလသည်ဒေါသတတ်ဖို့ဒီမကြီးဒါနကလောဘကိုတတ်ဖို့သီလကဒေါသတတ်ဖို့အဲ့ဒါဘာကြောင့်လဲဆိုအသိမှန်လို့အသိမှန်တဲ့ပုဂ္ဂိုလ်ဟာတဲ့ဒါနနဲ့လောဘကိုတတ်လို့ရှိတယ်တဲ့အသိမှန်တဲ့ပုဂ္ဂိုလ်ဟာတဲ့သီလနဲ့ဒေါသကိုတတ်လို့ရှိတယ်လောဘကိုတတ်မသိဘူးဆိုရင်ဒီမကြည့်ရူပရာဂအရူပရာဂဖြစ်တယ်ကိစ္စမရှိဘူးဘယ်မှာဖြစ်မှာဟုတ်ပြီဒေါသကိုတတ်တယ်သီလနဲ့တတ်မသိဘူးမေတ္တာအားကောင်းတဲ့အတွက်ရူပရာဂအရူပရာဂသိကြတယ်ဒါကြောင့်မို့မာနဖြစ်မဲ့ဆိုတော့မှဖြစ်တဲ့မာနမျိုးအောက်တန်းစားမာနမဟုတ်ဘူးအထက်တန်းစားမာနအခုလူတွေမှာဖြစ်နေတဲ့မာနအောက်တန်းစားမာနရူပံတတ္တခန္ဓာရသယဖောထပေါင်းဆိုတဲ့အစကတည်းကနေနေတဲ့အရာပေါ်မှာဆွဲပြီးမှမာနဖြစ်တာမလို့နေသွားတာမြစ်တဲ့အရာမှာဆွဲပြီးမာနဖြစ်ဘာပြဿနာမရှိဘူးလေကြည့်လေဇံရထားတယ်တရားကျင်တာပြောတာမဟုတ်ဘူးနော်ဇံရမှာဇံရထားတယ်ဇံကရူပဇံအရူပဇံရထားတယ်ကြက်တော့မာနဖြစ်အပယ်မကြောက်အောက်လည်းမစင်ဘူးအခုကလေငါချမ်းသာတယ်ငါရောက်လှတယ်အစကတည်းကအစင်မရှိတဲ့ဟာကိုမာနသွားတက်နေရင်ဒေါသထွက်လာနိုင်မယ်အဲကြောင့်ကိုချင်းတွေကိုသိရတယ်ကိုအောက်ထပ်မှနေရလေအောက်ထပ်မှနေရင်ရည်ကြည့်လဲခံရမှာပဲပြောမှာပေါ့မိလောင်လည်းပဲဒီတော့လော့မှာမလော့ဘူးအရင်ထိမှာအဲကြောင့်ဝေးနေပါအောက်မှာမပြောပါနဲ့ဒါကြောင့်တန်ရောစဉ်10ပါးမှာအောက်ကိုဆွဲချမဲ့တန်ရောစဉ်ရှိတယ်အပေါ်ဆွဲတင်မဲ့တန်ရောစဉ်ရှိတယ်ကိုမှရှိတဲ့တန်ရောစဉ်ဘယ်သူလဲကြည့်သာသမီဇနီးမယားပစ္စည်းဥစ္စာတွေအထက်တန်းကြတဲ့တန်ရောစဉ်မဟုတ်ဘူးမဟုတ်တာနဲ့တော့ချိခံနေတာလေတုံးတာလေပြီးတော့ဟိုလူမြင်ဒေါသထွက်ဒီလူမြင်ဒေါသထွက်အဲ့ဒါဖြစ်မစ္စရက်ဖြစ်အစင်တမ်းမရှိဘူးအဲ့ဒါအစင်တမ်းမရှိတဲ့အခြေအနေနဲ့နေတဲ့ပုဂ္ဂိုလ်တရားအစင်တမ်းရှိလာတဲ့အကြောင်းမရှိဘူးဘယ်လောက်ပဲဒါနလုံးလို့ဘယ်လောက်ပဲသီလဆောက်တည်ဆောက်ကြည့်အစင်တမ်းရှိအောင်မလုပ်သေးတယ်အစင်တမ်းရှိမှာမဟုတ်အဲ့ဒါအစင်တမ်းရှိတယ်ဆိုပါတယ်စိတ်ကိုထိမိနေတာအဲ့ဒါသာစိတ်တပရိယောဒဗနံဘယ်လောက်ပဲကုသိုလ်လုပ်ဘယ်လောက်ပဲအကုသိုလ်မလုပ်ပဲနေဘာဝနာမပွားသေးတယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကမဖြစ်နိုင်ဘူးအဲ့ကြောင့်သူကမဟကုတ်လို့ခေါ်တာဒီစိတ်ကိုမဟကုတ်လို့ခေါ်တယ်အဲ့ကြောင့်ကိုပြန်မေးကြည့်ငါကမြင့်မြတ်တဲ့ဘဝရောက်ဖို့အတွက်မြင့်မြတ်တဲ့စိတ်ကိုထားပြီးတော့မြင့်မြတ်တဲ့အကျင့်ကိုကျင့်နေပြီလားအောက်ကြတဲ့ဘဝရောက်ဖို့အတွက်အောက်ကြတဲ့စိတ်ကိုမွေးပြီးတော့အောက်ကြတဲ့အလုပ်ကိုလုပ်နေပြီလားရှင်များရဲ့ဒါနလုပ်တာသီလလုပ်တာအောက်ကြလို့လားနည်းနည်းလေးဥပနေတဲ့ပစ္စည်းမှရှိတယ်ဒါနကိုခြေခံပြီးတော့ငါပဲလှူနိုင်တာငါပဲလုပ်နိုင်ဆိုအပယ်ကြအောင်ပါနေထိုင်တယ်အပြင်ဖို့ပြောတာပါနော်အဲကြောင့်အပယ်ကြားစေမဲ့တန်ရောစဉ်ရှိတယ်အပယ်မကြားပေမဲ့လို့ပြမပြေမရအောင်ကာမဘုံမှာပဲနေအောင်ဆွဲထားတဲ့တန်ရောစဉ်ရှိတယ်အဲ့ဒါကြတော့သူကသုံးတာကဩရံဘာဂိယဟိုကဩဒံဘာဂိယပြမပြေကိုရောက်စေနိုင်တဲ့တန်ရောစဉ်ရဲ့ကာမဘုံမှာပဲနေအောင်ဆွဲထားတဲ့တန်ရုံးစဉ်ဆိုတန်ရုံးစဉ်2မျိုးရှိတယ်တဲ့ဟုတ်ပြီနော်ဒီလောက်စဉ်သိရောပေါ့တော်တော်များများဥစဉ်တို့ပါဝင်ပေါ့နော်အောက်ဆင်းမဲ့လူတွေအောက်ထပ်သိကြိုက်တာလေဗမာနိုင်ငံအောက်ထပ်ဆိုရင်လှုပ်ရှားလို့ရတဲ့တွေးရအောင်သူများနိုင်ငံအပေါ်ထပ်ဆိုရင်ဈေးကြီးတယ်အဲကြောင့်ဆိုတော့ကားတန်ဘာသာမကြဘူးပြီးတော့လေကိုလိုလိုကိုရတယ်ဗမာပြည်ကတော့အပေါ်ထပ်ဈေးနေတယ်ဘာဖြစ်လို့လေကားတက်လေကားမရှိဘူးလေအပေါ်တက်တယ်ဆိုတာဓာတ်လိကနဲ့တက်ရတယ်လို့ပဲအပေါ်တက်တယ်ဆိုတာသမထနဲ့တက်ရတယ်ခင်ဗျဘာမှပြေဘာမှမရှိတော့မတက်ချင်ဘူးပြင်ကြနော်အဲကြောင့်တန်ရောစဉ်ဆိုတာထားမဲ့အရာမဟုတ်ပါဘူးဖြတ်ရမယ့်အရာမျိုးပါဖြတ်ချင်းတယ်ဆိုရင်ရှော့ပါရှိနေရင်မြစ်ပါဒီတန်ရောစဉ်ရှိတာမှန်တယ်တန်ရောစဉ်မြစ်တင်တဲ့အတွက်ကြံ့တက်တဲ့ဘဝနဲ့ဝေးတဲ့နေရာမှာနေရတာဖြစ်တဲ့အတွက်ဘယ်လောက်သက်သာလဲပြင်လို့ရပါတယ်ပြင်လို့မရဘူးဆိုတာလောကမှာမရှိဘူးရည်ကျက်မှုဆိုတာကအတွေ့အကြုံနေတော့ရလာတဲ့အရာပါဒါကြောင့်မို့ဘဝမှာမကောင်းတာတစ်ခုကြုံတိုင်းငါ့ကိုရည်ကျက်အောင်သတိပေးနေတာပါလားလို့သိရင်လူတယောက်ဟာလုပ်ဖို့နှိစံသွားပါပြီเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့မှာရှိနေတဲ့တန်ရုံးစင်များကိုအောက်တန်းကြတဲ့တန်ရုံးစင်မရှိစေဘဲနဲ့အထက်တန်းကြတဲ့တန်ရုံးစင်ရှိအောင်ကြ
ကြိုးစားကြပါဒါပေမဲ့အထက်တန်းကြတဲ့တန်ရုံးစင်တည်လဲပဲစေခြင်းတရားနဲ့မကင်းသေးတာဖြစ်တဲ့အတွက်တန်ရုံးစင်ပြတ်အောင်တန်ရုံးစင်ကင်းအောင်ကြိုးစားအားထုတ်ကြပါကြိုးစားအားထုတ်တဲ့တန်းလည်းပဲအောက်ကိုကျစေတဲ့တန်ရုံးစင်အထက်ကိုတက်စေတဲ့တန်ရုံးစင်အားလုံးပြတ်ပြီးတော့ဖရာယဟန္တာများမျက်မှောက်ပြတ်ပြီးတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုနန္ဒုတင်နမများအားလုံးကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေ